ဒီနေ့2019ကျွန်တော်တို့အထဲကိုဝင်လာပါပြီ2019ရဲ့လပထမလနောက်ဆုံးတော့ပါဖြစ်ပါလေ2019မှာတော့ကျွန်တော်အပတ်ကတော်တော်များများကြုံခွင့်ရတယ်အခုဒီပတ်ဟာကျွန်တော်မှာမပါဘူးဆိုရင်တော့သရုပ်ထပတ်ကောင်းရောက်ပြီဆိုတော့2019ကျွန်တော်တို့ဖြတ်သန်းလာတဲ့အခါမှာကျွန်တော်လက်တရင်လေးကကျွန်တော်တနင်္ဂနွေဖြစ်တဲ့အတွက်ပင်စမပတ်ရောက်ပါပြီနော်ပင်စမပတ်ရောက်ပါပြီဆိုတော့ကျွန်တော်တို့ဒီပတ်ကိုဖြတ်သန်းလာတဲ့အခါမှာပင်စမပတ်မှာကျွန်တော်ဝင်ခမ်းမယ်နှုတ်ကပတ်တော်ရဲ့ကောင်းစဉ်ကောင်းစဉ်လေးကိုလည်းကျွန်တော်ဒီနေ့လက်တွေ့ခံချင်ပါတယ်အထဲနိုင်ရှိတဲ့အချက်လေးတွေကိုလည်းကျွန်တော်တို့အုံနောက်မပင်ပန်းအောင်အတူဆုံးလေးနဲ့သုံးပိုင်းလေးနဲ့ပိုင်းပြီးတော့ဘုရားသခင်အကြံစီကိုကျွန်တော်တို့ကနားလည်ဖို့ရန်တအားကြိုးစားဆရာမလို့ပဲနဲ့ကျွန်တော်နားခံနိုင်အောင်ကျွန်တော်အပိုင်းသုံးပိုင်းနဲ့သတိခံပါမယ်။ကောင်းစဉ်လေးကတော့အလုံးကမမျော်လင့်တဲ့ကောင်းစဉ်ဖြစ်နေတယ်။လုံးဝမျော်လင့်မှာမဟုတ်ဘူး။ကျွန်တော်တို့ဒီပတ်တွင်းမှာကြာနေပြီဖတ်ထားတဲ့လူရှင်တို့မြန်မာနိုင်ငံဟာခုကြောက်စရာကောင်းတဲ့နေရာရောက်နေတယ်လို့ကြံနေတယ်တော်များများ။ရင်းထားတော့ကျွန်တော်တို့လူတွေကမေးကြတယ်မနေ့တနေ့ကဖလားမျိုးရောက်တယ်ကလေးမျိုးရောက်တယ်ကံကောရောက်တယ်ဆိုတိုင်းနေပြည်နေလေးနေရလောက်ရောက်သွားတယ်ချင်းပြည်နေရဲစကိုင်းတိုင်းရဲမကွေးတိုင်းရဲနောက်မန္တလေးတိုင်းရဲနောက်ရန်ကုန်တိုင်းရဲပဲခူးတိုင်းရဲကျွန်တော်ဖြတ်သန်းခွင့်ရတော့အဲ့ဒီရောက်သွားတဲ့နေရာလေးတွေမှာရှိတဲ့ကျွန်တော်ရဲ့မိဘလူကြီးများကတိုင်းပြည်ကိုတကယ်ချစ်တဲ့အတွက်ကျွန်တော်တို့ကမေးကြတယ်မေးကြပြီးတော့ကျွန်တော်အဖြေပေးနိုင်မယ်လို့မျှော်လင့်လို့ဖြစ်မှာကျွန်တော်အဖြေတောင်းကြတယ်ကျွန်တော်ကအဖြေပေးလိုက်တော့သူတို့အံ့ဩသွားတာပေါ့တကယ်အံ့ဩသွားတယ်ကျွန်တော်ပြီးလိုက်တဲ့အဖြေဟာပညာရှိအဖြေမဟုတ်ဘူးဘုရားသခင်စကားကိုနားထောင်တော့ပုဂ္ဂိုလ်ရဲ့အဖြေပညာရှိအဖြေနဲ့ဘုရားသခင်စကားနားထောင်တော့ပုဂ္ဂိုလ်ရဲ့အဖြေကဘယ်လောက်ကွာတယ်ဆိုတော့ခုနားထောင်ကြည့်ကြပါဦးနော်ချင်းပြည်နယ်ရောက်တော့ကောင်းဆောင်ကြီးတချို့တွေကကျွန်တော်မေးတယ်ဆရာကြီးတစ်ထောင်ဆက်ခွနဲ့တော့ဘယ်လိုမြင်တယ်တဲ့ဆရာရဲ့အမြင်မှာကျွန်တော်ကယူယူလေးပြောလိုက်တယ်မြန်မာနိုင်ငံရဲ့နှစ်ပေါင်း90ကျင့်ချင်းဟာဖေဖော်ဝါရီလ12ရက်နေ့ပြီးမယ်ကိုမယ်ဆိုတော့ဖေဖော်ဝါရီ12ရက်နောက်ပိုင်းစဉ်မြန်မာနိုင်ငံကျင့်ချင်းလွတ်လာပြီဆိုတော့2019ကတော့ကျွန်တော်ဝတ်မြောက်စွာကခုံပြီးတော့တော်မယ်နှစ်လို့ပြောလိုက်တာပေါ့အဖြစ်အတားတူတယ်ကျွန်တော်ကောင်းဆောင်ကြီးပြန်မေးတယ်အခုဂျာနယ်တွေနဲ့သတင်းစာတွေနဲ့နိုင်ငံရေးကောင်းဆောင်တွေနဲ့ပညာရှင်တွေ prophet တွေပြောတယ် prophet လည်းပါလိုက်သေးတယ် prophet တွေပြောတယ်2019ကကြောက်စရာအကောင်းဆုံးနှစ်ဖြစ်မယ်လူတွေအများဆုံးဒုက္ခရောက်တဲ့နှစ်ဖြစ်မယ်ငွေကြေးဖောင်းကွက်ဆုံးဖြစ်မယ်ပတ်စံကအသုံးမချတတ်သောကြောင့်တထွေးတွေတဲထိုးတဲ့ဘဝရောက်မယ်တဲ့နာမည်ကြီးတဲ့တထွေးတွေတောင်မှတဲထိုးရမယ်ဘဝရောက်မယ်လို့သူတို့ပြောတယ်ဆိုလက္ခဏာပင်ကစပြီးတော့ကြာနေလာပြီးတော့ prophet တွေပြောတယ်ဆိုပြီးတော့ပြောတော့တော်တော်များပတ်သွားပြီပေါ့ဆိုစီအပြောင်းမြင်ပြောလေဆိုကျွန်တော်ပြန်ဖြေတယ်လွယ်လွယ်လေးပဲ2019ဟာသူနဲ့စိတ်ရဲ့ဘဝကိုကျွန်တော်တို့တင်ယူခွင့်ရမယ်2019မှာစိတ်ဒီတော်မပြတော့ခုနဟောကင်းတဲ့ဘဝဝင်သွားမယ်သူတို့ဒီအလုံးကတော့ဝတ်မြောက်စွာကပ်ခွင့်ရမယ်ဆိုစီအသူနဲ့စိတ်ဆိုသူတို့နားမလည်နိုင်အေးဟုတ်တယ်အဲ့တော့နားလည်ဖို့မလဲကျွန်တော်ပြန်ပြောမယ်ဖယားစကားနားထောင်တော်သူများနဲ့ဖယားသခင်စကားနားမထောင်တော်သူများအချမ်းကွဲသွားမယ်ဖယားသခင်စကားနားမထောင်တော်သူတွေအားလုံးကတော့2019ကသူတို့ဘဝအဆူဆုံးနေရာရောက်မယ်ဖဲတမဖြစ်သွားမယ်ခြေတမဖြစ်သွားမယ်အယက်တမဖြစ်သွားမယ်ဘဝပြက်မယ်တထွေးတွေတောင်မှတဲထိုးတဲ့ဘဝရောက်မယ်ကျွန်တော်တို့အင်မတန်အထင်ကြီးတဲ့တေယုတ်ဆရာတွေတောင်မှဒုက္ခရောက်ဆိုတဲ့ဥစရာနော်ပရိုဖက်ဒီဒုက္ခရောက်မယ်လက္ခဏာပင်ရင်းဆရာဒီဒုက္ခရောက်မယ်ပရင်းဆာဆရာဒီဒုက္ခရောက်မယ်အဆူတော်ဒီလည်းဒုက္ခရောက်မယ်မြန်မာနိုင်ငံကိုအပေါ်ယံချေတတ်တဲ့လူတွေအားလုံးဒုက္ခရောက်မယ်မြန်မာနိုင်ငံအပေါ်ယံဆပတ်လောက်နဲ့အပေါ်ပဲအင်းကြီးအဝတ်ထည်လောက်တမိုးရှိတဲ့နေရာမှာအလှချေတော်သူတွေအားလုံးဒုက္ခရောက်မယ်သူဆိုတာဖယားသခင်စကားနာထောင်တော်သူတွေကတော့ကပြီးခုံပြီးတော့သွားခွင့်ရကျွန်တော်ပြောတယ်ကျွန်တော်ကတနည်းလုံးလုံးအရက်မတော်ဘူးဆင်းလိမတော်ဘူးကိုင်းရမစားဘူး
ညစာမစားဘူးဆိုတော့အဲ့ဒီတနည်းလုံးနေမယ်ပြောတော့အဲ့ဒါဆရာဘယ်မှာတုံးလဲဆိုတော့ခြံမွေးမယ်ကျွန်တော်ရဲ့ခွန်ရမစားတဲ့ဆက်လီမတောက်တဲ့အရက်မတောက်တဲ့ညစာမစားတဲ့ဟာနဲ့ခြံမွေးမယ်ဧကစေကရတယ်ပြောလိုက်စေကရမယ်ဆိုဒုတိယမြေဆက်လီမတောက်ခွန်ရမစားဖဲမရိုက်တဲ့ဟာကဧကစေကရတယ်ဆိုတော့မြန်မာနိုင်ငံတိုင်းကလုံးဆင်းရဲမတော့ခွင့်ရမစားရက်မတော့ဖဲမရက်ချက်မထူးလင်ညာမပြောလက်မထွင်းဘလောက်ပြစကားလာထုံးနေကောင်းကြည့်ရမလဲဆိုပြီးတော့ဟုတ်တာပဲမာတော့ခုဘဝပြတ်တာဟာချဲနဲ့ဖဲနဲ့အရက်နဲ့ညစာနဲ့ဒီနေ့ကျွန်တော်စကားလုံးမထည့်ဘူးနော်တချို့တော့သူတွေကတမီးချောလေးတွေနဲ့ဘဝပြတ်တယ်လို့အများရှိတာပေါ့နော်ဆိုစကားလုံးကမင်းကလေးနဲ့လည်းဒုက္ခရောက်ကြတော့လူဒီဘဝပြတ်ဆုံးဟာစာဝတ်နေရင်မဟုတ်ဘူးတဲ့အကျင့်ပြတ်ခြင်းဆိုတော့အကျင့်ပြတ်ချက်စားသောနိုင်ငံဖြစ်တယ်ဆိုတော့ဒီမနေ့ကျွန်တော်တရေစာဖတ်တော့မြန်မာနိုင်ငံမှာမြန်မာလူကတော့အင်္ဂလိပ်လို The Voice ခေါ်တာပေါ့ The Voice ကမြန်မာသောစာအတန်ပေါ့ The Voice ဒီပတ်ဝလဲဝကြတော့2019 Hawking သူကြီးတယ် Hawking ထုတ်ထားတယ် The Voice တရေစာနေပြီးတော့ကြံနေရနေပြီးတော့2010ရနေပြီးတော့2019นี่ดันก็ตัวฮอกกี้ตัวพุดดิ้งเนี่ยสาวก็6อุ่มเหมี่ยว6อุ่มเหมี่ยวตัวฮอกกี้ชุดเนี่ยอารมณ์หั่นเลยตัวพุดดิ้งมันเนี่ยตัวเราผัดอ่ะ2019 คนเนี่ยลงตัวฮอกกี้ทุบละ6ทุบไปแล้ว6สนุมันเลยตัวก็พยัสกาหน้าท่องจริงฮอดาไม่รู้မြန်မာလူထွေးရဲ့စိတ်ဓာတ်ကိုဟောတာမြန်မာလူထွေးရဲ့စိတ်ဓာတ်နဲ့အကျင့်နဲ့နေပုံထိုင်ပုံသူကကြည့်ပြီးတော့ခတ်မှန်းလိုက်တာ6နှစ်လုံး6ဆလုံးဖန်နေတယ်ခုနှစ်နှစ်မြောက်အခုပြန်ဟောပြန်ပြီဖြစ်နိုင်ရင်တော့အေးဒီကအပြန်မှာ The Voice လို့ဝယ်ကြပြီးတော့အဲ့ဒီစာအုပ်လေးကိုတစ်တာထဲမှာထည့်ထားလိုက်ပေါ့စုတောင်းပြီးဖတ်6ချိန်လောက်ဖတ်ကြည့်ပေါ့ကျွန်တော်တို့ကစာဖတ်ရင်တစ်ခါလောက်ဖတ်ပြီးတော့ပြင်ဆင်ယူတာဒါအများကြီးမြန်မာနိုင်ငံသားတွေကကျမ်းစာတော့မှတစ်ခါပဲဖတ်တယ်လို့အများကြီးပဲဒီကျွန်တော်တို့တစ်ခါလဲဖတ်တာကဘဝကိုလုံးဝမတည်ဆောက်ဘူးဆင်းရဲခါလောက်ဖတ်မှနားလေခါစားပဲရှိတယ်ရောနားလေုံနဲ့ဘဝမရဘူးအချိန်20လောက်ဖတ်မှမြင်လာတာဟုတ်မြင်ုံနဲ့လည်းဘဝမရသေးဘူးမြင်ပြီးမှလက်တွေ့သုံးချက်တာကအချိန်30ကျော်လောက်ဖတ်မှသုံးချက်ပြင်ရတယ်ကျွန်တော်စဉ်ကျန်းစာကခောက်တရားကျော်ဖတ်လာတယ်လေတချို့ရကျန်းစာတော့တစ်ခေါက်လည်းဖတ်ပြီးတော့ခတ်မှန်းပြီးတော့တက်ရှင်တယ်လို့အများကြီးပဲတိတာပဲတိတာပဲနဲ့တစ်တလုံးတိနေတာဘာမှလည်းဖြစ်လာတာမရှိတိတာပဲတိတာပဲနဲ့ဟိုတယောက်ရေမူလာတယ်တိတာပဲလေမူလာမယ်ဆိုတိတာပဲဟိုတယောက်ပွင့်ရဆောက်တယ်တိတာပဲလေဟိုတယောက်ခင်စာရတော့တိတာပဲလေပိုက်နာတော့တိတာပဲလူတွေအားလုံးသူတို့တိတာပဲနဲ့တွန်းနေတာသူတို့ကိုယ်တိုင်ဘာမှမပြောင်းလဲဘူးပေါ့ဆိုတော့2019ခုထွက်လာတဲ့စာအုပ်ကဟော့ကင်းက2019ဟော့ကင်းအဲ့ဒီဟော့ကင်းဟာမြန်မာနိုင်ငံရဲ့လက်ရှိလူသားတွေရဲ့စိတ်နေစိတ်ထားမှထွက်လာတော့အတိပွင့်ဆုံးဟောတယ်မှန်မိမယ်စံချင်မှန်တယ်ကျွန်တော်ကလုံခဲတဲ့ငါးအုပ်ကိုဖတ်လာပြတာမှန်တယ်သူတို့ဟောတဲ့အတိုင်းကိုတော်တော်များများဖြစ်လာတယ်ဒါမဲ့လားဖယောင်းကြီးပြောတဲ့ဟာမဟုတ်ဘူးမြန်မာလူတွေရဲ့မြန်မာလူမျိုးရဲ့စိတ်ဓာတ်ကိုသူတို့ဟောတာဖယောင်းစကားနာထောင်တော်သူဟာတဲ့ဘယ်တော့မှပင်မအဲ့ဒါကျမ်းစာထဲမှာရှိတယ်ပင်မလည်းဆိုတာမရှိဘူးကျွန်တော်ဘုရားမှမပင်မပင်မစားစရာမရှိလည်းမပင်မဘူးဒီတစ်ခါချင်းပင်နဲ့ရောက်ပြီးခုပြန်လာတာတညမှမအိမ်ဘူးမပင်မဖယောင်းကြီးစကားနာထောင်တော်ဘယ်တော့မှမပင်မဘူးကြည့်တော်လည်းမပင်ပန်းတွားတော်လည်းမမောပန်းလူငယ်ဒီမောမေဖယားစကားသာထော်လို့မောနိုင်မောနိုင်ဒီတစ်ခါကျွန်တော်ခရီးစဉ်မှာကျွန်တော်ရဲ့အကူအမဦးလေးအတော်ကြီးနဲ့တွေ့လာတာစီချိုသမားကြီးနဲ့တွေ့တူးသမားကြီးနဲ့ဆိုင်သမားကြီးအများကြီးတွေ့တယ်တို့ရဲ့မျော်လင့်ခြင်းဟာမြန်မာနိုင်ငံမှာအတော်ဆုံးဆရာဝန်တမောစင်ကာပူအတော်ဆုံးဆရာဝန်တွေ့ဖို့တို့ကမျော်လင့်ထားတယ်တကယ်ရွှေနဲ့တွေးဖို့မပြောလိမ့်ဘူး။တန့်ရှင်းသုံးပြီးလည်းတွေးဖို့မပြောလိမ့်ဘူး။ကျွန်တော်ပြောတယ်ကျွန်တော်နိုင်ငံချမ်းတကပါလုံးပတ်ခံနေပြီ။အမေရိကန်နိုင်ငံကင်ဆာရောဂါပျောက်ခိုင်းတဲ့ဆင်ုံတယောက်မှမတွေ့သေးဘူး။ဒါနဲ့ဆီးပြီးတာပဲတွေ့လာ။ပျောက်ခိုင်းလို့မရှိဘူး။အဲ့ဒီကင်ဆာရှိတဲ့ဒါနဲ့ဆီးတယ်။နောက်တစ်ခါပြန်ဖြစ်တဲ့ဒါနဲ့ပြန်ဆီးတယ်ဆိုတော့လူရဲ့ဆိုင်ကြီးအကုန်လုံးဆီးပလိုက်။နောက်ဆုံးမရတော့ပိုက်ထဲမှာပိုက်ထည့်တယ်။ဖျားစကားနောက်တော့ချက်ချင်းပျောက်တယ်။ပျောက်တော့
တော့လက်တွေ့မှာမရှိတာလေကျွန်တော်တို့ကလက်လည်းမတွေ့ဘူးလေအေးဘယ်လိုတွေ့မှာတော့ဖခင်သခင်တို့ရှိမှာရှိတာကိုစကားမပြောဘဲနဲ့နိုင်ငံချဲမှာရှိဆရာဝန်တော်ပြီးမျှော်လင့်တာဘူးမိမိမှာရှိတာက7သိန်းကိုသွားချင်းနေနေရာက3500တန်းမှာသွားချင်းတယ်ဆိုတော့စိတ်ကူးရင်ရဲ့ကျွန်းနေဖြစ်နေတာပေါ့စိတ်ကူးဆိုတော့2019ဟာစိတ်ကူးရင်တမားရီယာကျွန်းဘဝပို့ပြီးတော့ကြီးမားတဲ့နှစ်ဖြစ်လာတယ်စိတ်ကူးရင်လည်းလူတွေပို့ရနေမုန်းတဲ့နေရာဖြစ်လာတယ်ကလေးမျိုးရောက်လာတော့ကလေးမျိုးကကောင်းဆောင်ကြည့်ရကျွန်တော်လက်ဖိတ်ရတိုက်ပြီးတော့မေးတယ်2019ဟာတဲ့မြန်မာနိုင်ငံအခြေအနေဆိုးဆုံးနေရာရောက်မယ်လို့ခုကျွန်တော်တွေ့တဲ့မြတ်လူတွေအားလုံးကပြောတယ်ဆရာဘယ်လိုမြင်တယ်လဲ။အော်ကျွန်တော်ကတော့2019ဟာကြိမ်ချင်းထွက်တဲ့နှစ်ကျွန်တော်ဆိုရင်မြန်မာနိုင်ငံကြိမ်ချင်းနဲ့မှ20ကျွန်တော်လည်းမြုပ်သွားတာအခုနဲ့2019ဖေဖော်ဝါရီလမှာလွတ်မယ်စီမံကိန်းကြီးကြီးပြခင်ပေးတဲ့နေရာလွတ်မယ်ကိုတော့ခန့်ရရအောင်လုပ်မယ်ပြောတော့ကျန်ကားတဲ့သူများနဲ့ပြောင်းပြန်ဖြစ်တယ်။အော်ဘယ်လိုပြောင်းပြန်ဖြစ်တာတော့မေးတော့ကျန်တဲ့လူတွေအားလုံးဒုက္ခရောက်မယ်နဲ့ဆရာကောင်းချီးရမယ်နဲ့ဆိုတော့ပြောင်းပြန်ဟုတ်တယ်။ဒါလားမလို့သူတို့လည်းမှန်တယ်ကျွန်တော်လည်းမှန်တယ်လို့ပြောနှစ်ယောက်မှန်လို့ရသလားလဲရတာပေါ့ဘယ်လိုမှန်တယ်လဲလေဖခင်စကားနားမထောင်တော့သူတွေအားလုံးရှင်ဘရင်ထိုင်ခုံကနေမေးတော့ပြာမှုဖြစ်တဲ့နေ့ကျွန်တော်အထင်ကြီးတဲ့တစ်ထည့်တွေအားလုံးဟာကြမ်းမှမတိကြသွားပြီးတော့ကျွေးဆက်မနိုင်တဲ့ပုံစံတွေဖြစ်သွားနေတယ်ကျွန်တော်အထင်သေးသောလူတွေအားလုံးဘုရားစကားနာထောင်တဲ့လူတွေဟာဘယ်တော့မှတက်လာမှမသိဘူးတက်လာပြီးတော့သူတို့ဘုရားခံသုံးကျွတ်တဲ့နေရာဖြစ်နေတယ်တစ်နှစ်တည်းမှအပြောင်းလဲအများကြီးဖြစ်မှာကျွန်တော်လူတယောက်ကိုရှင်းပြသူအော်တယ်အဲ့လားတော့မဖြစ်နိုင်ဘူးလေကျွန်တော်ပြောကျွန်တော်ရှင်းပြမယ်လို့ပြောလဲကျွန်တော်ကာမောင်းကြီးသွားတော့ချင်းပြင်းနေသွားတော့လမ်းမှာကျူလီတန်ထားတယ်။ဘာမှမရသေးဘူး။မသွားရလည်းမရဘူး။ဖြတ်ရလည်းမရဘူး။မသွားရမရဘူး။မဖြတ်ရမလဲဘူး။မသွားရလို့မဘာမှမရသေးဘူး။ကျူတတိလေးကိုတန်ထားတယ်။ကျွန်တော်အဲ့ဒီကျူကိုကျွန်တော်ကအားတားရှိတယ်။ကျူမပြောနဲ့။ချိန်မှောင်ကြီးတော့တိုက်လို့ရတယ်။နန္ဒအောင်တိုက်လို့ရတယ်။ဒီကျူလေးကိုတော့ကားနဲ့တိုက်ဆင်မလို့ချိန်တော့တော့နင်းလိုက်ကျူပြက်မယ်။တိုက်မယ်လို့ပြောတော့မတိုက်နဲ့။ဒီကျိုးတော့တိုက်ပလိုက်နေတော့မတိုက်နဲ့။ဘာလို့မတိုက်ရမလဲ။တော့ချင်းနေလို့ဆိုမရဘူးလေ။ဘာဖြစ်လို့လဲမီးတော့လမ်းလောက်တဲ့လူတွေကတားထားတာ။ဘာလို့ဆာမရည်တယ်လဲ။ရည်ဆရာမလို့ဝဲနားလေလေတဲ့။မှန်ပြီ။ဖယားသခင်ကကြိုးတန်းရင်မြန်မာနိုင်ငံသားတရားမှတော်လို့မရဘူး။တမလာလည်းတော်လို့မရဘူး။ဖယားသခင်ကမြန်မာနိုင်ငံကိုကျိုးလေးတားလိုက်ရုံနဲ့ဘယ်သူမှဖြတ်လို့မရဘူး။အဲ့ဒါပြောလား။ဒီကျိုးလေးဟာကျွန်တော်ဖြတ်နိုင်တယ်ခုဘာတို့ကျွန်တော်တန်ရလို့မရဘူးခင်ဗျားခင်ကျိုးတန်းကဘာသူမှဖြတ်လို့မရကြည့်စမ်းဒီကျိုးလေးဘာသူကကြောက်လာတော့အဲ့တော့ခင်ဗျားတို့ကြောက်လဲဆိုလမ်းလောက်တဲ့လူတွေကတားတယ်ဆိုကျွန်တော်ဖြတ်လို့မရဘူးအေးဒါပေါ့ဆိုကျွန်တော်ဘာလုပ်မလဲထိုင်ဆောင်ရုံပဲရှိတယ်ဆိုကျွန်တော်အဲ့ဒီကျိုးလေးကိုကြည့်ပြီးတော့ထိုင်ဆောင်မှာတဏှာကြီးထိုင်ဆောင်ရတယ်လူတရားကလည်းအကျိုးလေးကိုတခါလေရှုပ်ချလိုက်တော့တို့အားလုံးကားဒီတန်းစီပြီးတော့သွားတယ်။ဘာဒီကားကြီးဒီလောက်ကြီးတဲ့ကားရဲ့ချိုးတင်းတင်းလို့ကြောက်လာလားလို့ပြီးတော့ချိုးကြောက်တာမဟုတ်ဘူးလေ။ချိုးကိုလှုပ်ခိုင်းတော့ဆိုအောင်ကြောက်တယ်။စက်ကြော်လာအောင်ဘုရားသခင်ကအစိုးရထားတယ်။ဘယ်နိုင်ငံမှဘုရားသခင်ကြိုးတန်းထားရကိုဖြတ်လို့မရဘူး။ချိန်ချင်းဆိုရတာပဲ။ချိန်ချင်းဆိုတာဒီချိုးမဟုတ်ဘူးချိုးကိုတားခိုင်းတော့သူရဲ့အာနာပါဝါဝအနာစွာဘတကူဘဒီနေ့မြန်မာနိုင်ငံရှစ်တူးလို့မရတာဟာဖယောင်းချာချိုးတားလိုက်တာဟုတ်ကျွန်တော်လည်းတူးလို့မရဘူးဒီမှာ22နှစ်အခုလက်ပြန်22နှစ်ပြည့်တော့မယ်ဘာမှလုပ်လို့ရအစ်စင်းတိုင်လာတော့မှညတိုင်းသွားတိုင်ရသွားတိုင်လာတော့မှဘာပြောလဲမတ်ပုံတင်ပြအောင်ပြောရတယ်လူကိုယ်တိုင်လာလည်းပြောလည်းမရဘူးမတ်ပုံတင်နဲ့သွားတယ်အစံနဲ့လုံးလုံးလူတယောက်ကညတဲ့အစ်စင်းတိုင်တယ်ဆိုဘလောက်အောင်အောင်ဆရာတောင်းတယ်။ဖယားခင်ကခိုင်းတယ်။လူမဟုတ်ဘူးဖယားကျော်တို့ဒီလိုလုပ်လိုက်တာ။အစ်စင်းလာစစ်ပြန်နေ။လာစစ်တော့ငါးယောက်တိုင်ပြီးတော့လေးယောက်မတိုင်ဘူးဆိုတော့လေးယောက်မတိုင်တဲ့အောင်အိမ်သားထဲမှာဖွင့်လိုက်တာ။တခါလဲတော့ခတ်။ဘုလူရအသက်ရှူချက်မအောင်နဲ့တမထွက်နဲ့အကယ်၍အစ်စင်းလာစစ်နေတော့အပေါ်တော့ချင်းလဲအဲ့အင်တာကိုဘယ်လိုလုပ်မလဲ။ထောင်ရပိတ်တယ်လို့ရေးထား။ကြည်စမ်း
မဖြတ်မတော်သူတွေအဲ့စင်းတန်လေးနဲ့ဒုက္ခရောက်နေဆက်ချင်တာတော့မပြောနိုင်တော့လေအဲ့စင်းတန်လေးနေရာမှာတော့မှဘယ်ကောင်းဆောင်မှမလုပ်ဘူးကျွန်တော်တိရကွက်ကညွန်ကြားရင်ဘူးအဲ့စင်းမတန်လို့ထောင်ထဲရောက်သွားတယ်ရာသူကညွန်ကြားရင်ဘူးတရအဲ့စင်းပြန်ထောင်လာသူကရန်ကုန်မှာညွန်ကြားမှုလို့တော့ဘယ်လိုလို့အဲ့စင်းမတန်လို့ထောင်ထဲရောက်လာတော့ကျွန်တော်မေးတော့သူ့အိမ်မှာမနေလို့တဲ့အိုးရန်ကုန်မှာနေတဲ့ညွန်ကြားရင်ဘူးကသူ့အိမ်မှာမနေလို့ထောင်ထဲရောက်တယ်ကျင့်ချင်းဆိုရလို့ပဲလေဘလောက်ပဲရန်ကုန်မြို့မှာညွန်ကြားရင်မူရာထူးနဲ့ရုံးတက်တယ်လို့ဖြစ်ပါစေဒီမြောက်တော်ကတွေ့ရင်လေးကိုတညလာရေးတာထောင်ကျသွားတယ်နိုင်ငံချားမှာ6လတခါမှအစင်မတိုင်ဘူးထောင်ထဲတခါမှမကြောက်ဘူးဘယ်သူမှလာမဖမ်းဘယ်သူမှလာမစင်ပဲရဲလည်းမတည်ဘူးကြည့်စမ်းဘုရားသခင်ကြူတန်းရင်ဘယ်သူမှမလုပ်ဘူးအဲ့ဒါတွေကလူတွေမဟုတ်ဘုရားခင်ကကျွန်တော်တိုင်းပြည်ကိုကြူတန်းလိုက်ဆိုခွေးရလဲကျွန်တော်ကိုက်ရင်လဲခွေးယူယောဂဖြစ်မယ်ငွေကိုက်ရင်လဲငွေစိတ်မိမယ်တည်မယ်အဲ့စင်းမတိုင်ရင်လဲထောင်ထဲရောက်သွားမယ်ရီးစားကိုချစ်ပတ်သွားပြောလို့မရင်းကြည့်ခံတယ်ဆိုပြီးတော့ထောင်ချမယ်ဒီမင်းကကျွန်တော်လမ်းလျှောက်တော့ကျွန်တော်တိတဲ့မိတ်ဆွေပဲမှလည်းလို့ထောင်ထဲမှာသူ့မိကပြောပြဘာဖြစ်လို့လဲမရင်းကြည့်မှုနဲ့ထောင်ထဲရောက်သွားတယ်ဟောဘသူ့ကိုသွားကြည့်နေလို့ပြောသူ့ဇနီးကတိုင်တယ်တဲ့မရင်းကြည့်မှုနဲ့ဇနီးရတော်မှာမရိမှုနဲ့တိုင်လို့ရတယ်။မြန်မာနိုင်ငံဟာကြိမ်ကြောက်ရောက်နေတာဟုတ်။မကြိုက်ရင်ဆမိကမှုကဥပဒေအလုံးနဲ့ပါသွားတယ်။အပြစ်တကယ်လုံးလုံးမလုံးလုံးမဆိုင်ဘူး။ဒါကြိမ်ကျင်း။ဆိုကျွန်တော်တော့လည်းသူတို့မီးသမျှမီးခွန်းအလုံးကိုဖြည့်တဲ့ဖြည့်တစ်ခုပဲရှိတယ်။ဖယားသခင်စကားနာထောင်ရင်ကြိမ်ကျင်းမရှိဘူး။ဖယားကစကားနာမထောင်ရင်အကောင်းဆုံးလည်းကြိမ်ကျင်းအင်းရှေ့လမ်းကလေးကိုသွားပြင်တာထောင်ကြတယ်။အဲ့လိုသူ့အင်းရှေ့လမ်းပြင်လို့ထောင်ကြလို့စီပင်အကြောင်းမကြလို့ဆိုခုအင်းရှေ့လမ်းကိုမပြင်ရဘာလို့လဲထောင်ကြမှာစိုးလို့ကောင်းမှုလို့လဲထောင်ကြစေတနာထိုင်လဲထောင်ကြအဲ့လားလူတွေမဟုတ်ဘူးတိုင်းပြည်ချင်းချင်းအောက်ရောက်နေလို့အခုပြန်လွတ်မယ်လွတ်ပြန်တော့လဲဘဝလွတ်မှာမဟုတ်ဘူးလွတ်တာချိန်ချင်းကလွတ်တာဒါပေမဲ့လူတွေစိတ်တက်ကမလွတ်ဘူးမပြောင်းလဲဘူးမပြောင်းလဲတော့လွတ်မှာမဟုတ်ဘူးဆိုတော့ဒီတစ်ခေါက်ခရီးသွားတာအဲ့တော့ဒီနေ့ကျွန်တော်ရဲ့ကောင်းစင်ကဟေရှာယအခန်းကြီး55အငယ်1ကနေ73တည်နှုတ်သည်တဲ့ဝမ်းမြောက်စွာဖြင့်သွားလာခွင့်ရမယ်ဝမ်းမြောက်စွာဖြင့်သွားလာခွင့်ရမယ်ဆိုတော့ဒီလောက်ချိန်ချင်းပြည့်တဲ့တိုင်းပြည်မှာဝမ်းမြောက်စွာဖြင့်သွားလာရမယ်ဆိုတော့ဆရာကမဟုတ်တာဆောက်မပြောနဲ့လေလို့ပြောတော့ကျွန်တော်အိမ်မှာပြဿနာရုံးမှာပြဿနာမိဘပြဿနာဇနီးပြဿနာသူပြဿနာယောက်ဖပြဿနာယောက်ခမပြဿနာယောက်ခတိပြဿနာဒီလောက်များလားအကျွေးပြဿနာကျောင်းစုရှင်ပြဿနာဒီလောက်များလားကျွန်တော်ဘယ်လိုဝမ်းမြောက်စွာသွားလို့ရမလဲလို့မေးတာပေါ့ကျွန်တော်ကပြောတယ်ဝမ်းမြောက်ခြင်းဆိုတာဟာပြဿနာမရှိလို့ဝမ်းမြောက်မှာမဟုတ်ဘူးပြဿနာကိုအောင်မြင်လို့ဝမ်းမြောက်ဆရာဆာဘီပွဲမရှိရင်ဆရာအောင်တော်သူများရဲ့ဆုတောင်းပွဲလည်းမရှိဘူးဆရာဆံပွဲရှိလို့အောင်တော်သူများရဲ့ဆုတောင်းပွဲရှိပရမပိုင်းပြောကြည့်မယ်ဒီရှာခန်းကြီး55အငယ်1ကနေပြီးတော့5ထိကိုဖတ်ကြည့်ပေါ့အားကောင်းစရာကောင်းမယ်ဘာပြောတယ်လဲဆိုတော့တင်တော့လာပါဆိုဘေဟူလာခိုင်းတယ်ဆိုတော့ဖယားကသူ့စီဟူလာခိုင်းတယ်တင်တော့လာပါတဲ့အင်္ဂလိပ်ကကြောင့် come လာပါလာပါဒီမင်းတဲ့ချင်းဆိုရမှာနော်ငတ်မတော်သူများဆက်တဲ့ချင်းပေါ့ကိုရောကသာဆံငတ်တယ်ဆိုတဲ့ချင်းပေါ့ကျွန်တော်ဘာငတ်တယ်လဲပြောကြည့်မယ်ကျွန်တော်ငတ်တယ်ဟာပါလဲဆီလင်းငတ်တယ်လို့လည်းဆီလင်းငတ်မှငါကျွန်တော်အခုတွေ့တလို့လေဆီလီတောက်တဲ့လူတွေလေအကဲခတ်ကြည့်တာလေကျွန်တော်မရှိနေမှာသူတို့ပုံပြီးတောက်လိုက်ကြတနာလိုက်တာအိမ်သားထဲမှာတောက်တဲ့လူကရင်အောက်မှာတောက်တဲ့လူအခန်းထဲခိုးတောက်တဲ့လူ၊ခြံထဲခိုးတောက်တဲ့လူအများကြီးကျွန်တော်တကယ်မတောက်ဘူးထင်တယ်ကွာတဲခုခါမှသူတို့ခိုးတောက်ပြီးတော့ထွက်လာတဲ့ခါမှကျွန်တော်သူ့အခန်းထဲဝင်တော့ဆီးလေးအနံ့ကြီးလိုက်တာကျွန်တော်သူ့ကိုမေးတယ်ဆရာဆီးလေးနာဘယ်ရလဲသူအနံ့ရဆိုအေးတရားတော့တောက်ဖြစ်မယ်တဲ့သူတောက်တယ်လို့မပြောတရားတောက်တာဖြစ်မယ်လေဟုတ်မှာနော်တနာပါလေဆေးလေးတောက်တဲ့လူတွေကလည်းနော်အပြင်မှာတောက်တော့မဟုတ်အခန်းထဲမှာမတောက်တော့ဆင်းရရှိတယ်ဘယ်လိုတောက်ရမလဲတဲ့နော်
လူကိုကြောက်တယ်ဘဝကိုမကြောက်ဘူးပေါ့ဆင်းလိုက်ကတော့တော်လည်းလူကိုကြောက်တယ်ဘာဦးကိုကြောက်တယ်ဘဝကိုမကြောက်သူ့ဘဝကိုတတ်နေတာတတ်နေဘာစားလောင်လာလဲအထဲနိုင်သူဆင်းလိုက်ဆံရတဲ့ထင်တာပါလဲမဟုတ်ဘူးအငတ်မပြေတာငါမပြေဘူးကိုင်းရစားတယ်တချို့လည်းပြောတယ်ဆရာကြီးဆရာကိုင်းရမစားဘူးလို့ပါတယ်ဟုတ်တယ်ကျွန်တော်မစားဘူးနားမလဲဘူး ဆရာရေးစားကြည့်ပါလေဆားကြည့်နေရတာမတူဘူးဆရာရေးမတိလို့ပါလေကိုင်းရစားပြီးတော့လက်ကျွန်းလက်ကျန်တွေကိုဒီလိုကလော်ပြီးတော့ပြန်သွားတဲ့ခံမှာတော့နှိပ်မှန်ရောက်တယ်လို့ပဲကိုင်းရရဲ့အကျွမ်းကျန်တွေကိုလက်နဲ့ဒီလိုကလော်ပြီးတော့သူကမလွန့်ပြစ်မဲ့နဲ့ပြန်စုပြီးတော့ပြန်သွားတဲ့ခံမှာတဲ့အဲ့လောက်ရတာရှိတာကဘာမှမရှိဘူးငတ်တာငတ်တာအရက်လည်းငတ်တာထိုနည်းဒီအရာကြီးဟာခန္ဓာကိုသွေးကြောတွေကိ
လောဘဟာစိတ်တက်ကိုဖျက်ဆီးတာမာနစိတ်တက်ကိုဖျက်ဆီးတာလူတွေကိုအတိမတ်ပြုခံချင်လွန်းလို့ကိုယ့်ကိုကာကွယ်ခြင်းဟာလည်းစိတ်တက်ကိုဖျက်ဆီးတယ်အနာကတ်ကိုမေတ္တာနဲ့မတိဆောက်ပဲနဲ့အနာကတ်ကိုကျွန်တော်ရဲ့လူအင်ဆန္ဒရင်းနဲ့တိဆောက်တော်သူတွေကဘဝကိုဖျက်ဆီးတာအဲ့ဒါဒီမှာဆာငတ်တော်သူများရေစာတာလောက်မနာဘူးยีสาระเอามานาวซีนี่กวนยาสาระปูนาเรจนอลูริบอกอะมายีตอกตะราเมจม้ายีมาตอกตะปูเรยีมาตอกเตนมาบ่ล่ะบ่ฮู้เด้ไม่เตยอูเด้ยีมาตอกตะลูริองสิเตยเด้เนาะยีตอกน่ะตินนั้นเตเสียมะรู้อะมายีบ่ล่ะตอกตะมาลงเนาะตอกลายปี้ยอซะมาตอกฉิมูเด้กูรอเปียวนี่ล่ะจนอตวยมาสางะงูริอาลงตัวเปียวนี่ล่ะเสร็จเปียวเด้ง่าสีมาเด้ဝိုင်နဲ့နွားတို့ကိုပတ်ဆံမပေးဘဲနဲ့ဝယ်ပါယနေ့ဘာသာရေးသမားတွေကတော့ဝိုင်ကိုတိုက်တာပေါ့ဝိုင်ကြောင့်လူငယ်တွေပျက်စီးတယ်ကျွန်တော်ပြောတယ်ဝိုင်ကြောင့်လူငယ်တွေပျက်စီးတာမဟုတ်ဘူးလူတွေကိုဖျက်စီးရဝိုင်မဟုတ်ဘူးအငတ်မပြေတဲ့နှလုံးသားကိုကိုတော့မပေးလို့ပျက်စီးတာအငတ်မပြေတဲ့နှလုံးသားကိုကိုတော့မပေးတဲ့လူတွေအားလုံးကပျက်စီးတယ်ဝိုင်ကြောင့်လူငယ်ပြက်စီးရမှာမဟုတ်ဘူးဆင်းရဲကြောင့်လည်းပြက်စီးရမှာမဟုတ်ဘူးအငတ်မပြေသောနှလုံးသားကိုကိုတော့မပေးမချင်းလူငယ်တွေအားလုံးပြက်စီးတယ်ဆင်းရဲမတောင်းလည်းပြက်စီးတယ်ကိုယ်ရမဆိုင်လည်းပြက်စီးတယ်ဝိုင်မတောင်းလည်းပြက်စီးတယ်ဘလောက်ပဲအပေါ်ရအကျင့်ကောင်းမစေနှလုံးသားကပြက်စီးတော့မယ်ပြက်စီးတော့ဆိုတော့ကိုတော့လာပါတဲ့သူစီမှာနမတိအဲ့ဒါကြောင့်ဆံငတ်တော်သူများဆံလောင်တော်သူများကဘယ်ဥတည်တယ်လဲလို့မေးတဲ့ခါမှာခਿੱတခဏအငတ်ပြည်တဲ့နေရာကိုရောက်ရောက်သွားတယ်။တချို့သောသူတွေကငွေရှိရင်အငတ်ပြည်မယ်ထင်ပြီးတော့ငွေရှာတယ်။တချို့သောသူတွေကအလုတ်ကောင်းရရင်ငတ်ပြည်မယ်ဆိုပြီးတော့အလုတ်ကောင်းရှာတယ်။တချို့သောသူတွေကမိတ်ဆွေကောင်းရှင်ငတ်ပြည်မယ်ထင်မိတ်ဆွေကောင်းရှာတယ်။တချို့သောသူတွေကဘာသာရေးကောင်းတွေ့ရင်တော့အသင်းတော်ကောင်းရလာငတ်ပြည်လာအသင်းတော်ကောင်းတွေလိုက်ရှာတယ်။ကျွန်တော်အမြဲတမ်းပြောတယ်အသင်းတော်ကောင်းမရှာနဲ့တွေ့မှာမဟုတ်ဘူးအကယ်၍အသင်းတော်ကောင်းတွေ့လို့ရှိရင်မတော်နဲ့ဘာဖြစ်လဲခမည်းတော်သွားဖြက်စီးမယ်ကျွန်တော်အထက်မှာဆာလောင်နေတဲ့လူကအသင်းတော်ကောင်းကိုသွားတော့ဟိုအသင်းတော်ကောင်းနဲ့ပြက်စီးကုန်မှာပေါ့အရေးကြီးတာအထင်းယောဂကုပြီးအရှင်ကိုရှာတခင်ကိုရှာဖခင်ကြောင့်မရှာနဲ့အသင်းတော်ကောင်းမရှာနဲ့မိတ်ဆွေကောင်းမရှာနဲ့အရင်ဆုံးရထူကောင်းမရှာနဲ့ငွေမရှာနဲ့ဦးနိုင်ငံတော်နဲ့ဖြောင့်မချင်းစီဦးဆိုရှာအဲ့ဒါပေါ့ဆိုဒီမှာဆာလောင်မတည်ခြင်းကိုကျွန်တော်ကနေပြီးတော့လောကနဲ့ကျွန်တော်တွေ့ခဲ့တဲ့မြတ်တော်နီလန်းပေါင်းဆောင်နဲ့ရှာလို့အဖြစ်မရတဲ့လူတွေကိုကိုရောသူစီလာပါတဲ့တခုတည်းသောနေရာအဲ့ဒါဟိုင်ဆာခန်းကြီးငါဆင်ကအငယ်တက်ကနေမိတ်ဆက်ပြီးတယ်အငယ်နှစ်ရောက်တဲ့ခါမှာတော့ why spend money on what is not bread တင်းတော့ဟာတဲ့တင်တော့တို့တကယ်အငတ်ပြေစေတော့အစားအစာမဟုတ်တဲ့နေရာမှာငွေမြောက်များစွာသုံးနေဟုတ်တာပေါ့မှန်လုံးလို့ဆင်းလေးဖို့ဟာထမင်းဖို့တဲ့များတယ်လေကျွန်တော်ကတော့ခွင့်ရမစားတော့မဖမ်းနိုင်ဘူးကျွန်တော်တကယ်ချင်းပြောပြတာ94လား92လား93လားမသိဘူးအဲ့93ဟာတဲ့သူတနေ့စားတာဟာတဲ့ထမင်း၅ပွဲစားလောက်ရှိတယ်တဲ့ဒီနေ့မှထမင်းတစ်ခါပဲစားတယ်သူရ94လား92လား92ကို5ပွဲစာလောက်ရှိတယ်တဲ့စ
ကျွန်တော်တော့ဒက်စီကတော့92ထုတော့တည်တယ်ပေါ့ဒါပေမဲ့ဒါကမသိဘူးအခုကလေးမျိုးလူတွေပြောတော့95မဟုတ်တော့သူတို့ကလည်းရောင်းယွမ်းတဲ့နော်အိန္ဒိယကလာတဲ့ဟာအဲ့ဒါဆိုရင်သူတို့ကတဏီကုံဝိုင်းတဲ့လောကကြီးကိုစိတ်ဝင်စားတော့ဘူးလေအဲ့ဒါဘာသာရေးသမားတွေရဲ့ညွှတ်ချက်ပေါ့ဘာသာရေးသမားတွေကလောကကိုပယ်တယ်ဖျားသခင်ကဖန်ဆင်းတဲ့ယောက်လူတွေကပယ်တယ်ကျွန်တော်တို့ဖျားခင်လောကကိုပယ်ခို
ลอกเอาอามกูเนี่ยหลุดပြောတာဖယ်ပါလို့ပြောမှာမဟုတ်ဘူးလောကကိုပြင်မယ်ဆင်စပင်းနေအားလုံးလဲဆွန့်ပလိုက်ရိတ်ပလိုက်ပြန်ပေါက်มาကြောင်းရင်အရေခွန်ပါခွာပလိုက်အဲ့ဒါမှပြေလို့ရမှာဖယားသခင်ဖန်ဆင်းတော့ရအောင်မပေးခိုင်းဘူးကျွန်တော်ခုကူရမှာယူနေတာကိုပေးခိုင်းတာစိတ်တက်ကဖယားသခင်စီမှာမထားဘဲနဲ့ကျွန်တော်ရဲ့လောဘဒေါသမောလောမောဟမာနမှာထားတာတော့ပေးခိုင်းတာ ဆိုတော့ဒီမှာအဲ့ဒါကိုလည်းဘာလို့ပတ်စံတုံးနေတာလဲအင်မရာအာကိုရရအာကိုရတော့မယ်လို့ကျွန်တော်မျှော်လင့်ထားတဲ့လူငယ်တွေလည်းအရက်နဲ့ပျက်စီးအဲ့လိုဆေးလေးနဲ့ပျက်စီးကိုယ်ရနဲ့ပျက်စီးတို့ကအရက်ကတို့ဖြစ်တာမဟုတ်ဘူးတို့ရဲ့ခူကူးရမယ့်နေရာကိုတို့ကလွဲနေတာပေါ့လွဲနေ အဲ့တော့ကျွန်တော်ပတ်စံသုံးတာမကြိုက်ဘူးတဲ့ Your labor on what does not satisfy တင်တော့ကတဲ့တဏီကုန်အလုပ်လုပ်ပြီးတော့ညနေမှပြန်ဖြုံးတယ်ကျွန်တော်ဩစတြေးလျရောက်တော့ဩစတြေးလျကျွန်တော်ဘာမှခါပြောလဲကျွန်တော်မေးတယ်ဩစတြေးလျမှာကြိတ်စမ်းတဲ့မြို့မှာလူတွေ့သလားလို့ကျွန်တော်မေးတယ်တို့ရဲ့မြို့မှာလူတယောက်မှမတွေ့ဘူးမြန်မာနိုင်ငံမှာတော့ပရင်းပေါ့နေပြီးတော့ကြိတ်စရာမလိုနော် လူရမြားလိုက်တာကျွန်တော်ဘာမှခါပြောလဲကျွန်တော်မြန်မာနိုင်ငံလာတော့ကလေလောက်လူများတော့တွေ့တော့အံ့ဩတယ်တဲ့ဩစတြေးလျမြို့မှာလူတယောက်မှသူမတွေ့ဘူးဆိုတော့ကျွန်တော်ပြတယ်ကြိတ်စမ်းတွေ့တာတွေ့ဘူးဘယ်ရောက်ကုန်တာတော့လည်းမလို့ဩစတြေးနိုင်ငံသားအလုံးအားတဲ့အလုံးလုတ်ကုန်တာတဲ့မနေ့မိုးလင်းထွက်လို့လို့ညနေမိုးချုပ်ပြင်မထုတ်ဘူးမြန်မာနိုင်ငံသားတွေကြတော့အလုံးမလုံးမနဲ့လမ်းပေါ်မှာတနေကုန်သ
တဲ့သူကပြန်ပြောတယ်တနင်္လာနေ့ကဆိုပြီးတော့တောက်ချာနေ့ထိတော်လုံးလုံးတယ်တဲ့စနေနဲ့တနင်္လာနေ့မှာတဲ့ပင်လေကန်းချိန်မှာသွားလာတယ်တဲ့တနင်္လာနေ့ကအကျွေးတင်ပြီကျတော့အထင်ကြီးတဲ့အမေရိကန်ဩစတြေးလျဂျာမနီအင်္ဂလန်ဆိုတဲ့နိုင်ငံတွေလေတနင်္လာတောက်ချာထိတနေ့ကုန်လုံးလုံးတယ်တည်အောင်လုံးတယ်စနေတနင်္လာနေ့မှာပင်လေကန်းချိန်မှာတို့အပန်းဖြေတာရက်တောက်တာတနင်္လာနေ့ကခရက်ဒစ်ခေါ်တာပေါ့ကျွေးတင်ပြီကျေးဇူးတင်တော့ပတ်စံသုံးတော့လုံးဝတင်တော့ရဲ့ဆန်ငတ်ချင်းကိုမကုတာပေးဘူးတဲ့အရက်တောက်လေးလေးအငတ်မပြေလေးလေးဆေးလိုက်တောက်လေးလေးအငတ်မပြေလေးလေးဖဲရိုက်လေးလေးအငတ်မပြေလေးလေးချဲထိုးလေးလေးအငတ်မပြေလေးလေးလက်စားလေးလေးအငတ်မပြေလေးလေးကျွန်တော်ကြားမှုတလောက်လက်စားတော့သူဘယ်တော့မှအငတ်မပြေဘူးငွေတိုးချေးစားတော့သူဘယ်တော့မှအငတ်မပြေဘူးငတ်မပြေဘူးငတ်မပြေဘူးကျွန်တော်ကြတော့ဆေးလေးမတောက်အရင်မတောက်ပွင့်ရမစမ်းဘာမှမလုပ်ရေပဲတောက်တာနော်ရေပဲတောက်အငတ်ပြေနေတာပဲလေဆောဆရာရဲ့ငွေတွေပဲမှာသုံးမလဲ။အိုးကျွန်တော်ငွေမှမရတာလက်ဆောင်မှမစားတာ။ဆောလူတွေကလက်ဆောင်ပေးတဲ့ဟာတွေရောမီရောအဲလက်ဆောင်ပေးတဲ့ဟာတွေလူတွေကိုကူညီပဲမလဲ။အဲ့လိုကူညီတာတက်ကြီးတဲ့ဟာမပါလို့မလဲအေးပေါ့။တက်ကြီးတဲ့ဒီတော့ကျွန်တော်လည်းပဲနားလဲမလား။ကျွန်တော်ကနားမှမလဲတာ။နော်မနဲ့ချေတော်နားမလဲဘူး။ဒီနေ့ပဲနားလဲတယ်။ပူရာရှန်တော်အေးကျွန်တော်လည်းမသိဘူး။အခုချန်ပြန်ဝယ်တော့အလင်ခံရမယ်လေ။အေးလိန်တဲ့လူတွေကောင်းကြီးရပါစေ။ခမည်းတော်ရှင်ဒီမှာအတိလူတွေခူးမယ်ခူးတဲ့လူတွေပိုက်ပြပါစေ။ဖယားသခင်ကြားစမှာရေးထားလေ။တင်တော့လှုပ်တဲ့အရာရေတခွက်လေးတိုက်တာတော့မှသူကမှတ်ထားပြီးတယ်တဲ့။ရေတခွက်တိုက်တော့မှတ်ထားပြီးတယ်ဟော။ရေတခွက်တိုက်တာပတ်စံမှမကုန်တာ။ရေတခွက်တိုက်တာလေးတော့မှတ်ထားပြီးတယ်။ကြည်စံအငတ်ပြေတဲ့လူတွေကပေးကမ်းတော့သူတွေငတ်ပြေတယ်။
kuni pan pula lu lengah pire. Bawa si kanan lu lengah pire. Mimi ye, nak kali tu kau ne lu dia apa ira lengah pire. Lek kali ne lu dia kuni lengah pire. Lansiawi lu dia kuni lengah pire. Dok kayak lu dia ku apa ira lengah pire.你们那个马路都开了，叫人家来拉边米，受伤，受伤，所以的话，没受伤了，走路，走路，哦，受伤了，没洗到把布，这马路都开了，看哪看哪都开了，没表现了，都开要的没好布，挣钱要要的，挣钱要要的，阿龙啊，挣钱要的，真的来挣钱要要你了。今天要要的路啊，古路阿姆古人路那么修，我那皮心路没有。地下好高嘛，那皮心路，真的好地下好高的路，哎，高的办法就没修，真的地下好的路，龙马那么长。下午把地下好的路高了，哎，高人那边必要不，办法没有，真的地下好高的路，你这边还没要的有。地下好高的吧，就嘛没修，平常时间那么长也工，懂呀呗。六千四哈，那看起来是苦路呀。说的嘛，电脑哈嘞，懂了你呀嘛，啊，我比嘛好不 ？Listen to me and eat and what is good， 哪趟鸡巴嘞？把我哪趟开那嘞？讲少哪趟开那么好不？对呀，好少哪趟开那么好不？培养的看当我哪趟开那，都要当我哪趟鸡巴。现在这秋招都了不得，培养的看路里有啥么标了物嘞？哦，好啦。阿拉是做阿当家的好，撒旦的哦，撒旦的罗西那西拉呗，路里是干标的，培养罗，路里是干么标的，阿拉说喏，今天老高级嘛，培养是干么标，撒旦没是个撒旦呗，路里啊，就标你嘛不？今天罗今天用几多半大爷的嘛一批工米，培养的很有是干么标，还有撒旦没是干标，没了没得养么嘞，没得养不？培养来标，撒旦来标嘛不？撒旦标来地呀没，培养标来地嘛不？真的是三人表那地的，培养表那地的。哎呀，培养是呀，五百五，看表培养是干表的，看嘛的，阿丹的表来拉的，不溜来拉的，六枪来拉拉拉的，嘿嘿。这个培养是肯定不得来，阿那新罗罗米兰新啥了不？你当新片的么新啥不？你妈那个也怎么来罗米兰米亚的？米巴罗的看嘛米木？得苦来下来，耶路就路都听嘞。灭单嘞，单子没有下你嘞，灭也叫一下嘞，没把灭单嘞没下午。他牙酸多少把嘞？要人家来嘛，别路人家来嘛，他也没得这种听没着叫你嘞。没好不，灭单嘞来下你了。啊，别路嘞，起码让都表表路嘞，啊呸，这种没看到了，别路没嘞。不完了，没看到了，别路嘞，表表都变改嘞。你嘛表的喇叭的革命，哎，你罗帕吉没喏 ？Your soul will delight in the riches of faith。哎，你罗达啥的？你嘛罗没听到？我也听到过十三千哈的，千大龙罗听到也五年哈的，五秒龙罗，几那龙罗，俺个比没，平安的看当家来有那个比没？培养的看，但我家里有那个比没，这样好嘞，但我家里我没丢。啊，我真到这样好了，可以帮着汤教呗。棉毛路好了，可以汤教呗。新加坡啊，这米的要啊，表嘞 ，CIA 我晒过，真到这里不包嘞，我晒西的来了，真到表嘞，真到这样好，可以汤教呗。真到这样好，哪场不对嘛？我没丢。培养的看，但家有那比嘞。路当阿罗，不让阿比马罗。路里啊，路里有这种苗林的哈，不山的苗林的，阿姑尼的苗林的，这种路前的阿姑尼的阿龙啊，阿婆呀没咕噜呀的，阿军咕噜没有。阿天南西都三个钱，这个三个钱啊，路里啊咕噜没有不？哎啦，兄弟们，电脑的嘞，俺也是个农业，钱当钱的，电脑的阿军阿龙，我苗是没。Your soul will delight， 电脑的阿军办哈。Delight me in the riches of
fail ဖျားခင်အတန်ဟာမြစ်တာပြစ်ပါလေခွန်းလွတ်ခြင်းပြစ်ပါလေဖြောင်းမခြင်းပြစ်ပါလေဆိုတော့ဆံငတ်တော်သူများဆံလောင်တော်သူများကျွန်တော်ဥတီမဲ့နေရာကိုကိုရောနေပြီးတော့ကျွန်တော်ရှိမှသူရက်ပြီးတော့ဖိတ်ခေါ်နေတယ်အငယ်လေးကိုဖတ်ကြည့်မယ်အော်အငယ်3မပြီးသေးဘူးသုံးဖတ်ပြန် Give ear and come to me သင်တို့နားလေးကိုဆွတ်ပြီးတော့ငါထံကိုလာကြည့်ပါလားကျွန်တော်ခုခရီးသွားတဲ့နေရာမှာကျွန်တော်ရဲ့အတွေ့အကြုံနှမျိုးပြောကြည့်မယ်ကျွန်တော်ခရီးသွားတဲ့နေရာမှာကျွန်တော်တွေ့တဲ့လူတွေထဲမှာမိဘမဲ့မုတ်ဆိုးမစင်ရတာတွေကကျွန်တော်ပြောတဲ့ခါမှာဆရာတဲ့ကျမအိမ်မက်မက်တယ်တဲ့ကျွန်တော်အိမ်မက်မက်တယ်တဲ့အိမ်မက်တယ်မှာဒီလိုတွေ့တယ်တဲ့ကျမအံ့ဩတယ်တဲ့ကျွန်တော်အံ့ဩတယ်တဲ့ဆရာဘယ်လိုလဲကျွန်တော်တို့ပြောဖခင်သခင်စကားပြောနေတာတို့ယုံတယ်ဖခင်သခင်စကားပြောနေတာတို့ယုံတယ်အဲ့တော့ဘယ်လိုလုပ်မလဲတဲ့အဲ့ဒီဖခင်စကားပြောတော့နားမလဲသေးရင်စောင့်မျှော်လိုက်သူပြန်ရှင်းပြမယ်စိတ်နှလုံးကျွေးမဲ့မျှော်လင့်လိုက်သူပြန်ရှင်းပြမယ်သူတို့ဆောင်းမျောတဲ့ခါမှာစိတ်နှလုံးအကျဉ်းမဲ့မျောလင်းတဲ့ခါမှာဖခင်သူ့ကိုပြန်ရှင်းပြတယ်ကျွန်တော်ရှင်းပြเสียမလို့သူပြန်ရှင်းပြမယ်အကယ်၍သူတို့လုံးဝနားမလည်တော့ဘူးဆိုရင်ကျွန်တော်ရှင်းပြမှာပေါ့ကျွန်တော်တွေ့တဲ့တချို့လူကြတော့တထေးရီပညာရှင်တွေအင်မတန်တော်တဲ့လူတွေအောင်မြင်တဲ့လူတွေတွေ့တယ်သူတို့ကြတော့အိမ်မက်မက်တယ်ငါတော့အိမ်မက်မယုံဘူးအိမ်မက်ဟာဆာရမဲတဲ့အိမ်မက်ဆာရံဆိုတာလည်းမရှိဘူးအဲ့ဒါတော့မရှိဘူးအိမ်မက်ဆိုတာဆာရံမဟုတ်ဆက်ဆံရေးဖခင်ကလည်းဆက်ဆံတယ်ဆာရံကလည်းဆက်ဆံတယ်တခိုးကလည်းဆက်ဆံတယ်နှက်ကလည်းဆက်ဆံတယ်လူတိုင်းကဆက်ဆံကျွန်တော်နားဟာဆာရံမဟုတ်ဘူးအတန်ကြားရတာလူပေါင်းစုံတောင်ကြားတာအဲ့ဒါကိုနားဟာဆာရံလို့ပြောလို့မရဘူးကျွန်တော်နှုတ်ကိုဆာရံလို့ပြောလို့မရဘူးအကောင်းလည်းပြောတယ်အဆိုးလည်းပြောတယ်ဆိုတော့ဒီမှာနားထောင်ကြည့်ပါနားထောင်ကြည့်ပြီးတော့ငါစီ ਉ လာပါတဲ့ငါအတန်ကိုကြားကြည့်ပါတဲ့ That your soul may live တင်းတို့အတွင်းဟာခိုင်ခန့်စွာသက်ရှင်ခိုင်းမယ်ခိုင်ခန့်စွာသက်ရှင်ခိုင်းမယ်ကျွန်တော်ဒီမှာညောင်ပင်ကြီးတွေ့မှာပေါ့လွန်ခဲ့တဲ့6နှစ်တုန်းကဒီညောင်ပင်ဟာညောင်ပင်မရှိဘူးညက်ကလေးကမစင်စွန့်လိုက်တာညက်ကလေးမစင်စွန့်ပြီးတော့အပေါ်ကနေပေါက်တော့ညောင်ပင်ကဒီအပေါ်ကဒါညောင်ပင်မဟုတ်မလေးရှားပြောက်မလေးရှားပြောက်ခန်းချောက်ပြီးတော့တိတ်သွားတော့အပေါ်ကနေညောင်ပင်ကနေပြီးတော့ဒီညောင်ပင်လေးပေါက်တော့အမြင့်တွေလို့မရဘူးကျွန်တော်အမြင့်ကိုမြင့်ကြီးကိုဆွဲချလို့မရဘူးဆိုတော့တိတ်မယ်ကျွန်တော်ကကြည့်လိုက်တော့တိတ်မယ်ဖယားသခင်ကျွန်တော်စကားပြောတယ်ဖယားသခင်ညောင်ပင်နဲ့ပတ်သက်လို့ကျွန်တော်စကားပြောတယ်ဒီလောက်မြတ်တာရှင်ကိုကျွန်တော်ကနေပြီးတော့ဖယားကလူစကားမပြောတော့ဘူးညောင်ပင်တက်တော့သူစကားပြောတယ်ဘာပြောလဲညောင်ပင်ကိုကြည့်ပါတဲ့သူတို့ကြည့်ခိုင်းတယ်မင်းနဲ့ပတ်သက်တဲ့လူတွေအားလုံးမင်းမပင်ပန်းနဲ့ငါလုံမယ်တဲ့ညောင်ပင်ကိုလည်းမင်းမပင်ပန်းနဲ့ငါလုံမယ်တဲ့ပင်ခန်းစာယူပါတဲ့ညောင်ပင်မှာသူတို့ညောင်ပင်တက်ရှင်မှုစဉ်းစားနေဆိုတဲ့ကမင်းကဒီညောင်ပင်တက်ရှင်အောင်လုပ်နိုင်မှာမဟုတ်ဘူးတဲ့မင်းမလုပ်နိုင်ငါလုပ်မယ်တဲ့မင်းလူတွေအားလုံးကိုလည်းအောင်မြင်ကျော်ဖို့တဲ့မင်းပါလုပ်နိုင်မှာငါလုပ်မယ်ဒီညောင်ပင်မှာသင်္ကန်းစာယူပါလေကျွန်တော်လည်းဒီညောင်မနဲ့တိုင်းညောင်ပင်ကိုကြည့်တယ်မနဲ့မိုးလင်းတိုင်းမိုးလင်းတိုင်းညောင်ပင်ကိုကြည့်တယ်သုံးလကြည့်တဲ့အခါမှာဒီညောင်ပင်ဟာမြေကြီးကိုမြစ်တွေ့သွားပြီသုံးလကြာတယ်ကျွန်တော်ကသုံးလလုံးလုံးကိုညောင်ပင်ကနေပြီးတော့သင်္ကန်းစာယူတယ်အမြင့်မတွေ့တဲ့ညောင်ပင်ကဖခင်အမြင့်တွေ့ခွင့်၃လအချိန်ပေးတယ်။မြေကြီးရောက်လဲရောညောင်ပင်ကမလေးရှားပြောက်အပင်အိုဒီလိုဒီလိုပန်းပြီးမြေကြီးရောက်တာတကယ်ခက်တာ၃လကြာတယ်။နောက်၄လမြောက်ပြန်ကြည့်တော့ဒီလိုပတ်သွားတဲ့ညောင်ပင်ကအမြင့်ဟာပေဒံလိုတန်းဖြစ်သွားတယ်။တန်းတန်းလေးပြန်ဟာပေဒံနဲ့တူလိုက်တာကိုယ်တော်ပြောလေငါလှုပ်ချင်တဲ့ကွေးတဲ့အရာတွေအလုံးဖြောင်းမှန်ခံလို့ရတယ်စနေကျွန်တော်ကြည့်တယ်ဩဆရာဦးနေဦးအချင်းမကောင်းဘူးသူ့လိုဒီလိုလှုပ်တော့တင်းဦးဆရာမခန့်တာကောင်းမယ်ဟိုဆရာအချင်းမကောင်းဘူးသူ့ကိုကျွန်တော်ကြည့်လို့တသိန်းတော့မှလူကြီးမခန့်တာကောင်းမယ်
ตัวจันโอจีน่าเดินมาเปียงเลยตัวลูกจีมาขันเนี่ยฮะตัวจันโอก็ตัวเราอย่าอ่านเนี่ยเช่นยังปีลูกบ่เอ้แต่เช่นมาบ่เหมือนเช่นมาเสียวตีบ่สิพยายามกินฮะจันโอมินจังมันมีแรงอารมณ์ไหมเด้มินจีติงหันสายอยู่จันโอตัวเดียวลูกอารมณ์จีจีไรพยายามกินมาลูกพิบินเลยสักจีจีไรเอ้าที่มาเปียงเลยอารมณ์ไหมอ่ะเป็นบ้ามาขันเนี่ยกางจีเป้อ่ะเป็นบ้ามาขันเนี่ยตัวจี พยายามกินเนี่ยตัวเนี่ยสั่งยังไม่รู้กูยิ้มเลยที่มาดูอยู่จีบ้า I will make งาลงเมย์เลยอันนี้ลิมาอันตรงมา I will make งาลงเมย์เลยบาลงเลยสอ an everlasting covenant with you ลงว่าลูรีพิเศษลงไม่ยากเลยสาชุชุบีเมย์ที่มาชี้เด็ดชี้ตอนนี้กูรีจันรู้เรื่องมาวูจักบาลงพยายามกินจันรู้ปิ้วปิ้วไม่รู้สาชุชุบีมา ลองก็มาอาคุดมีอาลงหาขนาดเป็นขนาดเป็นเองเล็กขนาดเป็นจันรู้เลยดีมาคุณนี่ละเส้นนี้อาคุมาจากขิมจังลงมาพยายามจันรู้จังใครหนอเส้นนี้ชื่อจังยังจันรู้เป็นมันนี่ไม่ได้ลงดีวะดีไม่อยากเห็นว่าโอ้บูชูลำปอมาต้องยันนิบูเลยบีรูเน่เนาะพิอาเน่โอเน่เป็นมาต้องยันพยายามเห็นลำมาพูดไม่จริงนี่แม่เสือสมเชลัยต้องยัน ต้องแยกปีเลยเนี่ยมายงติปีเลยเลยพี่แค่เนี้ยฉันรู้ยงติกูแล้วปัสสันชิโร่แล้วเราไม่พี่แค่เนี้ยปีโร่แล้วยงติกูเต็มเลยดีเนี่ยที่พี่แม่อ่านเอายงติจีสันเดี๋ยวเรามาเลยพี่แม่อ่านเอาปัสสันชิโร่ปีเลยปัสสันชิโร่อัดเต็มปีละอัดเต็มปีละฉันเอาพี่เลยที่มาลาบีอัดเต็มปีละจีสันตู้สกาวน่าท้องยิ่งตู้เราไม่ ตีโน่เนี่ยชาวนาสาชุชุบีเมย์ชิดตอนนี้กูรู้ดีนี่จะน่าเบื่อจริงนะจะน่าสั่งงานจริงอ่ะไม่ดูบีมาเลยจะน่ามั่นใจเนี่ยไม่ดูบีมาเลยสั่งแล้วเนี่ยไม่ดูบีพยายามจะเข็นปีจีบาละอาจินเนี่ยไม่ตัวเนี่ยกูรู้สึกงานน่าท้องจริงอะไรเสียจีข้าพเจ้ามาจริงก็เลยดูดเสียมาแล้วไม่ดูดีมาหรอกยกช่วยดูดเสียจีมีลงลาบีรถตัวเก่า ตัวลาบีโร่นักขังชงจันโอรู้จักเราเมียนลาบีโร่เลยเป็นชีเอ้กูอาจจะชิจูเลยนะเนาะลาเราไม่รู้เนาะเพื่อการจีนช่วยชีเพื่อการจีนเราไม่รู้เลยอะไรเราไม่รู้เอ้าสิเนาะตัวเมียเนาะเพื่อไปเปียมาบ่ชีเป็นไม่เปียเนาะบ่แต่ช่วยเราเสียบ้าวอะไรใบลาบีโร่ยิ้มเป็นไม่รู้บลามกังบ่เสียดีเนี่ยดูเลยเอ้บ่ เนี่ยเนี่ยสาธารณ์ใบกาปัวบีโร่ยิมบักมาลาวเสียดายเวรอ่ะฮอร์ร์ก็ไม่ได้ปีเน่สิบเราจะเจียนเน่จันรู้เลยอันนี้ชิดอยู่พยายามเปลี่ยนไหมเปลี่ยนไปไหมเอ้าจันรู้สังเกตเนี่ยตุสิวขอลาบะจันรู้งั้นหมดเลยอย่าจันรู้ตุสิวขอลาบะจันรู้งั้นหมดชิ้นอยู่เพย์ไอบีโร่ตัวมันเสียเน่ เฮ้เอางี้ได้สองเมตรโอ้ได้ไม่ใช่เราเพนต้องมาเช่นนี้เชฟเป้าอินเตอร์ทูไม่จะนอนแล้วกูที่ทุนนี่แหละเอามาไว้ตรงนั้นมาเป้าจะนอนบีรูได้ไหมกูที่สองห้าสองร้อยสี่สุดดาวมีทุนละสุดดาวเลยมาเป้าหนึ่งมาเป้าเดี๋ยวเป้าเมียเป้าจะทำตีวุ้นสุดเลยเอเมนเนี่ยเปลี่ยนสองเลยเอเมนมาแล้วบ้าพังเปลี่ยนแค่เนี้ยเตี้ยวเสียเดี๋ยวชิดต่อเฮียเลยไปตะขาลีบาลเลยล้านลอยเลย พยายามกินเสียสองแม่เอามาสองแม่ลูกที่ทุบเลยทุบแล้วออกมาเนาะจะรับบาลได้ฉันอยากได้พิวดีเลยปอบบาสีปอบบาสีกูปอบบาสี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 ลูกสูระนั่นแปลว่าจังมาเส้นนี้กันอะไรเสียไปลูกทุบละลูกฮาร์เลยอันนี้เชื่อสังกัดจิมยาลุนเนี่ยมีเรื่องสังกัดจิมูปีว่างปีสองมาจูสานเนี่ยพยายามกินสีบ้า อยู่ตรงนี้มาอยู่แล้วนะมาติคุณนะมาติตัวจริงดีนี่ก็นะมาติกะจะรู้ชาพุยตัวใหญ่ๆอารมณ์ฮะไอ้เทมาอายุจีสุดตัวใหญ่เนี่ยเรียกตัวเปล่าเปล่าเปล่าเลยโอ้คุณนะมาติก็จะรู้มาติขึ้นมาเนี่ยจอดตัวแล้วนะมาติอุปิแล้วไงเนาะนะมาติมาเอาส่งเนี่ยเรียกทักเข้มเลยอันยังงาบ่ แต่น้องอาศัยอยู่ไหนเนี่ยอันยังงามาชวลีเนี่ยชวลีอันนั้นทักเลยชวลีสว่า
เอกันมุชะสวัลีสวาเอกันมุชะสวัลีเอกันมุชะ you will summon nations you know not ตีนองงาสิวลายเนี่ยจักรพรรดิมาช่วยต้านနိုင်ငံนี่ตีนองไม่ตีเนี่ยญาติอารมณ์สิงขอขึ้นยามเองเอล่ะจนตาใจสวัลีตีฉาปอกสิงขอขึ้นยามเองจนเหมาะกับมาเซนิลาซามะซาละเพยไม่ตอกมันได้ลีนายเนี่ย6นาทีที่ละเพยโพสุดดาวน์มาไม่ยะลูกซาอุดิยองไม่ตะฉิ่งเนี่ยนี่ล่ะแค่ถ้าขาเสร็จแล้วมันได้ลีนาย6นาทีสุดดาวน์มาไม่ยะลูกเสียมะลีนเนี่ยเสียนซาอุกลงยองไปซาอุกลงยองลูกซันตะบีเว้ยอ่ะบ่ห่าไม่เอาพินแล้วไม่เอาสีแล้วไม่เอาจนเราจูซ่าล่ะแค่นั้นပါတော့ခုငါစငါစီလာရင်တက်ကပါလုံးကိုစင်ခေါ်ခွင့်ရမယ်အခုဘုရားခင်ကျွန်တော်တက်ကပါလုံးကိုစင်ခေါ်ခိုင်းတယ်အခုယောပသွားမယ်အမေရိကန်သွားမယ်ဩစတြေးလျသွားမယ်ကနေဒါသွားမယ်တက်ကပါလုံးသွားနေတယ်ပါသွားပြောတယ်လေဘုရားစကားနာထောင်တာကောင်းကြီးရဆိုတတ်တည်သွားခံတယ်ဘုရားခင်စကားနာထောင်ကြည့်တာကောင်းကြီးရဆိုတတ်တည်သွားခံတယ်ဘာမှတော့ပြောလို့မရှိဘူးကျွန်တော်ကွန်ပျူတာသင်တန်းလည်းမပေးတော့ဘူးကွန်ပျူတာသင်တန်းပေးတဲ့လူတွေကဘုသူဆိုင်ဘုံနေကွန်ပျူတာသင်တန်းတလ2000ခွဲတယ်ကျွန်တော်မလုပ်တော့ဘူးတခါမှကွန်ပျူတာသင်တန်းခွင့်2000ခွဲမရဘူးတချို့တွေကပြောတယ်ဟာခက်ပေါ်နောက်ဆုံးအောင်ဆောင်မှုသင်တန်းနဲ့4000ခွဲတယ်စရင်တနည်းသင်တန်းနဲ့6000ခွဲတယ် LCCB 43 45 67ဆိုပြီးတော့4000ခွဲတယ်သူတို့ကတော့ဆိုင်ဘုံတက်ပြီးတော့တိန်းတဲ့ချီလို့သူကတောင်းရတယ်ကျွန်တော်မတောင်းရဘူးတတိခါလဲဆိုတာပစပြောင်းမရဘူးတဏီကုံခါတပြောင်းမမရဘူးအဲ့ဆင်ခေါ်ခွင့်ရပြီးမယ်ဒီမှာငွေကြီးကျွန်တော်ကိုယ်တော်ကဘယ်တော့မှငွေကြီးနဲ့ကျွန်တော်ခရီးမပေးဘူးအတွင်ပြောင်းလဲခြင်းနဲ့ခရီးပေးထားတယ်အတွင်ပြောင်းလဲခြင်းလူငယ်ရီကဟိုအတွင်ပြောင်းလဲခြင်းကိုဆံမက်လာတဲ့ခါမှာအောင်ကြည့်ရတော့ဘောတက္ကမလုံးဆင်ခေါ်ခွင့်ရတယ်Surely that you will summon nations, you know that. They must be a nangan you sing of me. You will summon nations that do not know you will hasten to, do not know you will hasten to you. Do not know you. Tengo matito turiga, tensigo, a pie juan labiro, a chien dame. A good no, maneta, nile, and yanni, right? Viba ne.ဖုန်းဝင်လာတော့နားထောင်တာပါလေဂျာမနီကဆွီဒင်ကဩစတြေးလျကနော်ဝေးကအင်္ဂလန်ကပြင်သစ်ကကနေဒါကဟောင်ကောင်ကစင်ကာပူကဘာများလဲဆိုဆရာအစားရှောင်းတာလေးကိုတအားမေးချင်တယ်မမေးပါလားဆရာအစားရှောင်းတော့မှရေစားသလားအင်္ဂလန်လေးများဆရာဘောเสียบลาตอกจนตะนี้โหลีปลิ้นตอกเลยฮ่าจมารู้รอตะปลิ้นน้องไม่ตอกเอ้าน่ะสวนตอกไล่บลาก้องไล่ได้เสียให้วนตาไล่ด่าเลีปลิ้นเปลี่ยนตอกจีเมียคุณตะโลลีปลิ้นตอกรอฮ่าเสียให้อันเนบลุลงมาเลยเอ้าอันาโยคะถั่วเดโอ้ไม่ติลงจอกนี่ด่าเลยจอกเสียมาอเทมมาชื่อน่ะซูรีโยคะละกองถั่วเดจีซันอัจจันต้อมเมเนตะกะบาลงอ่ะนิวซีแลนด์มาลุเนี่ยเอา140ช่องเลยတယောက်ကကျွန်တော်ရဲ့တရားဟုတ်ခွေနားထောင်တယ်တယောက်ကနားမထောင်မယောက်ဆုံးကျွန်တော်တရားခွေနားထောင်တဲ့လူကတနေ့ရေလေးပလင်းတောက်တယ်တရွေးမျိုးတယ်ဆိုတာသူသားကြတော့ရေပလင်းပလင်းတောက်ပြီးတော့တရွေးမျိုးတယ်ဒီကြည့်စမ်းနားထောင်လို့ပါကျွန်တော်တရားကနားမထောင်တဲ့လူကရေလေးပလင်းမတောက်ဘူးတရွေးလည်းမမျိုးထွေးတယ်ရက်လေးဆယ်ရောက်တော့တရွေးမျိုးပြီးတော့ရေတောက်တဲ့လူကကျမ်းမာစွာနဲ့ဝိညာဉ်တော်နားပြတ်ပြီးခွင့်ရတယ်ရေမတောက်တရွေးမထွေးတဲ့လူကဆင်းရုံရောက်သွားတယ်ကျွန်တော်တို့ဆေးရုံရောက်ရင်တော့တနာဆရာကောင်းတယ်။စာဆောင်လို့ဆေးရုံဆရာဝန်ထမ်းနားမလဲတော့။ဟာမင်းမလို့စာဆောင်လာတော့။ဖခင်သခင်ကသမင်းစားခိုင်းတယ်လို့ဆန္ဒမခံတော့။အာဖခင်စော်ကားလာသူတို့ကပါလေ။ပြောင်းပြန်ပြောလိုက်။ဆိုအဲ့ဒီစာဆောင်လို့လည်းဘာနားမလဲတော့။ခမည်းတော်ပဲနှစ်ယောက်ဆောင်တယ်လို့မိတယ်။နှစ်ယောက်ဆောင်နေ။ခမည်းတော်ရဲ့ချင်းဟောဆိုကျွန်တော်တကယ်ချက်ကောင်းနေလို့ဆိုတော့ခေါ်သူခေါ်ခိုင်းနေဆရာဝန်ကခမည်းတော်ဒုက္ခမရောက်လဲမရောက်ဘူးလေ။ခမည်းတော်ငယ်ချင်းကြလို့ခောက်လေ။ဘာဖြစ်လို့ခမည်းတော်ငယ်ချင်းတို့ခောက်ရောက်ပြီးတော့ခမည်းကြတော့မရောက်ပါလေ။ပြောပြတယ်။
จันทร์นารอจันทร์นอตีอุศยาตียาฮอระยีริปลินตาวตรีมิวลูเปียวเลยจันทร์นายีริปลินตาวตรีมิวรอจันทร์ตัวรอจันทร์นอเปียวเลยดูแลมขามูยีเล่ไม่ต้องชิมูตรีเล่ทรีเล่แล้วสุนทรคู่ตัวบรรลุยุสวามเลยเดี๋ยวเราไอ้ลูกเดี๋ยวซีมาทูเนี่ยซีทูยังตัวช่วยอารมณ์ตีเมย์ลูกเปียวเลยตัวเดียวตีอุศยาเปียวเลยนิวซีแลนด์ซีตรงนั้นจันทร์นอฟงเซบิโดมีเสียวันนี้สิงคโปร์ขึ้นยามีจันทร์เราไม่รู้พิสูจน์ว่ามันเลยยูเซนซีวันจันทร์เราไม่คุ้มีจันทร์ว่าเช็ดต้องเช็ดจบยาเจ้าลิซ่าชาวดอตุริยามีเข็มใบเทียมวยลาดอตุเนตูดามีมีเข็มใบเทียมวยลาดอคลีลิโอขมิอาโรซีตุยมุดละซีทูมุดละกลุกุสตินเราไม่รู้มาตุยมุดเลยเจ้าเสียก่อนเลยเจ้าลิซ่าชาวเรือเจ้าเสียกันเลยนั่นมันดีนั่นมันเนี่ยใครเนี่ยสามวันเนี่ยเจ้าตาเนี่ยวัดตาเนี่ยทำไมเนี่ยช่วยบุตรมาช่วยบุตรจะสั่งยาโคลอมเบียเลยเขาไปดูแลสั่งยาโคลอมเบียไหมใช่ป่ะล่ะเลยสุดยุคลีมีหนูลีไปตอกไอ้หนูไปตัวเลยตอกใครไอ้เจ้าเบจิมาสามวันเลยเจ้าลิซ่าจะมาช่วยตัวไอ้ลูกเราคุ้มครองบ้านใจไหนมันอยู่สิงคโปร์คุ้มไปไหมอ๋อดีรู้ว่าเสียวันเดินนั่งเตะบูดาเลยฉันว่าเสียวันเดินนั่งเตะบูวันนี้นอนเดินนั่งเตะละสี่จังเลยเตะบูคนนี้เลยสามโมงปั๊บมาจิบูอะคุสี่จังเตะบูคนนี้โมงปั๊บสาจิเรลูรียาดูลาลงมาคุ้มเห็นรูมยายเบ้สี่ปีมาลุสปินชุลลูนาเรียเสียวันเดียร์สวยรูมยายดีเสียวันมาจะมาสี่ปีมาสปินมาลุนชุดเดียร์สวยเดียร์สวยคนนั้นเนี่ยบอกว่าอย่าพิมพ์ยาบุวันนี้เราสังเกตว่าดูเรียกย้อนเลยดูเด่นสุดหรอใจไหนมันอยู่สิงคโปร์ยังไม่เต็งกูมาตีตัวดูเรียเต็งฉันตัวเกล้าจะไม่อะคือดิมันเนี่ยมาเลยขอเดี๋ยวมันนี่ยาเลยไปพูดแต่ยาลงเสด็จคนเราไปดูมันเปลี่ยวดีวะแต่มีเดียวนี่ก็มาฉันเอาตู้มีเลยฉันเอาตู้อุตลาลูกมีดอกมาตีบูเฮมาตีบูเฮฉันเอาตู้เดียวฉันเอาหน้าข้างชนละเปียดละมันมีมูมาตีบูเฮได้ไหมเนี่ยฉันแม่ก็อภิรุตมาเดย์โอ้ตู้เลยมาตีบูอภิรุตมาตลอดลุงน้องอาจีเดย์ฉันเอามีอะไรโน้ตอาเจ้ามาเลยเป็นอาชีหน้าข้างอาจีสเปียร์มาที่มาแล้วที่มาแล้วกวนทั้งกวนลูซูเลยขนาดอภิรุคนนองได้ไปตลอดมาหอบูเพียร์เพียงจบยาเลยวิญญาณพักที่นู่นตั้งมาบ้างจีสันเขาจะมาดูจำปีนี้เชียวเนี่ยตู้ยาใบนายกเอามาคู่ไหนคู่เจ็บปวดต้องเสียจงจะมาดูจำปีนี้สาชองเนี่ยยูริเอซิตามยาเลยสายมาเอซิมยาลงโลตัวเอสิกาปูชาโนนตัวลงว่าไอ้ลมยาวจนว่ายีเต้าใครเนี่ยครูเปี่ยวหลานเปี่ยวครูเหรอตัวยาใส่อารมณ์อ่ะเอลกไลเนี่ยเอสิเนี่ยตะบัวจูจังสิบแบบเช็ดองค์จะเริ่มไปเดี๋ยวมาเอลกไลเนี่ยเอสิเนี่ยสิบเพียงไปนายกันจะเริ่มดูดูยาเราไปนายกันเบียร์ลามันมาดีเนาะเอล่ะเอลกไลเนี่ยเอสิเนี่ยสิบเช็ดยิ่งใช้ยังไม่ยาวกว่ามันเหี้ยอะไรตัวบ่เอ๊ะสิเหี้ยลงอีกไปนานเลยเอ๊ะกลายเหี้ยลงอีกเลยสามจิ๋วอะคุเหี้ยละเมื่อมาในงานมาเล็บอะไรกูสิบเจ็ดนี่จ้ะเอ๊ะเราเปลี่ยนเลยมิวชิสิเหี้ยลงอีกสิบเจ็ดเราดูเรื่องทะเลไม่สิบเจ็ดมิวชิสิจ้ะอาคารเล็กพลังเลยไม่เที่ยวกูมิวชิสิเหี้ยลงอีกสิบเจ็ดเองเอ๊ะเราเอ๊ะสิเหี้ยลงนะยานักเห็นสกาลูกเดียวเลยจังสับพัดลงในยูเลยที่สั่งคุณจะโน้มบัตรได้ทำไมเรื่อยยูเลยอุบาอุบายูเลยมือชิ้นใหญ่ไม่ชิโรูเลยทุนทั้งหมดเลยมามือเล็กไม่ชิวสีมือเล็กไม่ชิมือชิ้นไม่ชิอะไรมันเนี่ยยามาวอยามาวอายุมูตัวเสียมือเลยสกาหน้าขมวดเลยน่าขันจิ้งอุบยานี่เราอะกูเอ็งเราติดนู่นลาบิโรเลยบาปย้อมไปเลยสิขมิ้นตีเลยพยายามขึ้นจันทร์รู้เลยตีเช่นนี้ลูกย้อนอะไรไหม
အပေါ်လိုက်တာခမည်းတော်ရဲ့ဖရာသခင်ကျွန်တော်တို့သိချင်တယ်ကျွန်တော်တို့မဟုတ်လူရကျွန်တော်ဘယ်လိုဖြစ်လဲခမည်းတော်ကဖရာသခင်အဖေလို့ခေါ်တယ်မဟုတ်လားလေကျွန်တော်အဖေနေခမည်းတော်ယောက်ျားအဖေလားမဟုတ်ဘူးခမည်းတော်အလုံးအဖေပဲကျွန်တော်တို့တော့လက်မခံဘူးလေလက်မခံသေးလို့ကျွန်တော်လူသားအလုံးကအဖေလို့ခေါ်ရမယ်ဖရာသခင်ကျွန်တော်တို့အဖေလို့ခေါ်ပါလို့ကန့်ထားနေတာသားတော့တပါးတီတော့သားတော့ပြီးတော့အသွေးနဲ့ဝယ်ထားတာအဲ့လိုဆိုရင်လည်းဆရာကခမည်းဖရာသခင်ချင်းကတဲ့ခမားတယ်ဘယ်လိုချင်းကတယ်လဲချင်းကပုံချင်းကနေလေးပြောပါဦးနဲ့ကျွန်တော်ပြောလိုက်ကျွန်တော်ကတော့ချင်းကပုံချင်းကနေမသိဘူးအဖေလို့ခေါ်လိုက်တယ်ပြီးပြီဖေလို့ခေါ်လိုက်တော့လည်းပြီးပြီကျင်းနေပြီလေအများတို့သားသမီးတွေကိုအဖေခေါ်နေတင်ပေးဘူးလားကားလာအောင်အဖေလို့ခေါ်နေတင်ပေးမယ်အဖေလို့ခေါ်လာပြီဆိုရင်ဒီလိုနေဒီလိုနေပြီးတော့ဒီလိုနေတော့ဖေဖေလို့ခေါ်ပါလို့ပြောတတ်ဘူးလားမလို့ဘာဖေကျောင်းကလည်းပြန်လာတဲ့ခါမှာမြင်လာတဲ့အဖေလို့ခေါ်တာပြဟာဝန်တားလေခါခုံတက်ပလိုက်သူ့နှာခေါင်းချီတော့ခံလိုက်သူဝန်တားမှာကျွန်တော်ညီငယ်တော့ကျွန်တော်တွေ့ဦးတာတော့သူ့တန်းလေးရဲ့တေးပေါက်တော့ပတ်သက်သေးမှာပောက်ခိုင်းတယ်ကတော့ခလို့ပေါ့လေတတလေးစပောက်ခိုင်းကြီးတဲ့လူတွေမကြခင်မှာတင်လို့လည်းလုံးလာမှာတင်ချပောက်အခုတော့မမွေးသေးလို့ငွေလာလို့ရှင်ဆံမငွေတားလေးရတီးကိုပတ်စံနေငုံပြီးတော့ပြန်မထွေးချင်တော့လို့စီးရင်ငုံတော့ငုံပြီးတော့စကားပြောရင်တော့မှမြေခွန်ပြန်လာအတူရလာတဲ့မြစ်တာအပြင်းလာတဲ့မြစ်တာလည်းမတူဘူးအပြင်းလာတဲ့မြစ်တာငွေကြီးနဲ့လာတာတော့ပကတနနဲ့ကုံနဲ့အရှိန်နဲ့အဝါနဲ့ဖိတ်နဲ့ဟန်နဲ့စကားပြောရင်တော့မှနေကောင်းလာဆိုတော့ဟောင်းပါလေအဲ့လိုမျိုးလေဖိတ်နေတဲ့ချောင်းစုတံပါလာပြီးတော့အတွင်းလာလို့မဟုတ်ဘူးရင်ဖွင့်တန်နေလာအတွင်းရဲ့ပောက်ခွဲမှုသွားပေါ်ပြတယ်အဲ့တော့သူတို့ဘာသာရေးတအားလို့ရင်ကိုရှိတရှိရှိရင်းနဲ့ပြန်မတော်လိမ့်မယ်တိုင်ခေါင်းရှိလုံးလုံးမော်လည်းလို့တော့မဟုတ်ဘူးတော့သောမင်းလည်းရှော်လို့နှုတ်ထွက်လို့တော့မဟုတ်ဖျားချောင်းတိုင်ကိုရှူလာလူတွေတိမှတ်မပြုတ်လို့တင်းတော့ထွက်သွားလို့တမောက်ကျွန်တော်မျက်နှာခံတာလူတွေကပါလဲမျောလင်းချင်းမရရင်စိတ်တကြတယ်အဖေကြတော့လို့မဟုတ်ဘူးရေတခွတ်တိုက်တာတော့သူမှတ်ထားပြီတယ်လူတယောက်ရေတခွတ်နဲ့တိုက်တာလူတွေကစိတ်ပေါ်ရင်စောင့်တော့အကုန်မှတ်ထားပြီတယ်ကျွန်တော်ဆိုလားပလင်းလေးကိုဘေးဖယ်တာဖျားမှတ်ထားပြီတယ်ကလေးမျိုးနဲ့ချင်းပြင်းနဲ့ကျမ်းမရှိလမ်းမှာပလင်းလေးကိုကောက်ပြီးတော့ဘေးကိုဖယ်လိုက်တာဟာပြောလေပလင်းနေရမှနေတယ်လမ်းလေးမှမနေနဲ့လမ်းလေးမှနေကားတိုက်ပြီးခြေမောပြီးတော့လူတွေဒုက္ခရောက်မယ်အပြင်းမှနေလူတွေဘာလို့မလွတ်ပြလဲအော်လူအနေလူကောက်ပါစေတကယ်လူအနေလည်းအပလင်းကိုတွေ့ပြီးတော့အင်းကိုယူတော့စီးချောပြီးတော့တန့်ရှင်းပြီးတော့စီးထဲပါစေလူအနေလူတွေ့လည်းတန့်မှုရှိအောင်မလူအနေလူတွေ့လည်းအန္တရာယ်မရှိအောင်စီးခံရတယ်အဲ့ဒီမှာခွဲဘူးသူလည်းမပြေဘူးတိမကောင်းကောင်းလေးပြန်ထောင်ပေးတယ်အဲ့ငါးနေ့မှရှိတဲ့လူတွေကအဲ့ပလင်းကိုလိုအပ်တဲ့အချိန်မှာရပါစေလမ်းမှာကောင်းကောင်းနေတဲ့လူကစိတ်ကိုအကျိတ်မခံဘူးကြောက်ခဲတည်းနဲ့ကျွန်တော်အဲ့လိုပဲပြောတာကြောက်ခဲဘေးကိုမလွန်ပြေဘူးယူပြီးတော့ပြေးမှထားတယ်ကြောက်ခဲကောင်းကောင်းလူကချိန်မီခိုက်မီဒုက္ခရောက်မိမယ်ပြေးမှထားလိုက်တယ်တနေ့နေ့လမ်းခင်းတဲ့ခါမှာလမ်းခင်းတဲ့ကြောက်ဖြစ်ပါစေသူရနာကောက်ကိုလည်းကောင်းကြည့်ပေးခဲ့တယ်။အစေခံတယ်ဆိုတာလူတွေမြင်တဲ့ညမှာခန္ဓာကခိတ္တခန္ဓာကိုကြောင်းဝိစီ။ဖယားသခင်မြင်တဲ့ညမှာခန္ဓာကရည်ရှိဖို့သူကကောင်းကြည့်ပေးတယ်လေ။အဲ့ဒါကြောင့်ဘယ်တော့မှမမောတာ။မောလို့ဆိုမရှိဘူး။ညတကောင်ကျော်ဖုံးနိုင်တယ်၊ခိုင်တာပဲမမောဘူး။ဘာဖြစ်လို့လဲလူတယောက်အစေခံတော့မှာဟုတ်။လူတယောက်အစေခံမယ်ဆိုတော့ညတကောင်ဖုံးနိုင်တယ်မမောဘူး။မမောဘူး။လာမဘလအရေးကြီးတဲ့အရာတွေ့ပါစေလူတယောက်လာကူညီတောင်းရင်အဲ့ဒီနေရာကိုစိတ်ဝင်စားတော့အဲ့လိုအချိန်ပေးပလိုက်နောက်ကြတော့မယ်ကြပါစေလေဖယောင်းကြီးစီလွတ်တဲ့လူရှိနေတယ်လေဆုံးရှုံးပါစေဗောနိုင်နိုင်တကာကိုစင်ခေါ်ခွင့်ပေးမယ်အခုအမေရိကန်နိုင်ငံမှာပြည်နာများဆုံးနေရမက္ကဆီကိုနေဆက်တမရတက်လာတော့သူလည်းမခံဘူးတမရကိုသူဆန္ဒပြတယ်ကျွန်တော်မက္ကဆီကိုနေဆက်ကိုသွားတော့တက်တည်သွားခံတော့ဟိုမှာလူတက်သမားရနာနားထောင်လေ
ကျွန်တော်အချိန်မှာရှိတဲ့ငိမ့်ချမ်းရတို့လို့ချင်တယ်တဲ့။အော်ဒီငိမ့်ချမ်းကြီးဟာကျွန်တော်ပြီးလို့မရဘူးဘုရားခင်ကပြီးလို့ရတယ်။ကျွန်တော်ငိမ့်ချမ်းရကျွန်တော်အောင်လို့လည်းမရဘူးပြီးလို့လည်းမရဘူးရွှေ့လို့လည်းမရဘူးဘုရားခင်ကပြီးတယ်။တသက်ခံဘလို့ရတယ်လေ။အဖေကိုနာခံခြင်းအဖြစ်ရတဲ့ငိမ့်ချမ်းကြီးဝေးလာမဟုတ်ဘူး။ကျင့်တာမဟုတ်ဘူး။အဖေကိုနာခံလို့ရတဲ့ငိမ့်ချမ်းကြီးခမည်းရန်သူကခမည်းကိုတလက်နဲ့ချိန်မဲတယ်မက်ဆီယိုနေဆက်တဲ့ပြည်သူတို့မင်းရန်သူကခမည်းကိုတလက်နဲ့ချိန်မဲတယ်ခွင့်လွတ်နိုင်မလားတခါမှချိန်မခံသေးဘူးဆိုတော့ခွင့်လွတ်နိုင်မလားမလားသိဘူးလေခွင့်မဲလို့ပြောတယ်ဆက်ကလိုက်တာပေါ့ခွင့်လွတ်မဲလို့ပြောတယ်အဲ့လိုခွင့်လွတ်ရင်သူပြည့်ရင်မော်လို့ကျွန်တော်မင်းကျွန်တော်ခွင့်လွတ်တာမဆွတ်တော့ဘုရားခင်ကတိချင်လို့ကျွန်တော်ကိုမီးတဲ့အတွက်ခွင့်လွတ်မယ်ခွင့်မပေးရင်တော့ဘုရားခင်ကသူ့ရဲ့လက်နဲ့ညီအလုံးဖယ်လို့ရတယ်ရှင်နေပစတဲ့ကိုပြစ်ချက်ခံရမယ်တန်ရင်လားဟာမပြစ်ခင်မှာအဖြေရလားပြစ်ပြီးမှဖြေရသလားပြစ်ပြီးမှဖြေရတာရှင်မယုံသူခွင့်လွတ်တာတန်ရင်လားခိုင်း6ညနေ20ဖတ်ကြည့်ပေါ့ဘယ်လိုခိုင်းချောင်းရနေစမှာရှင်မင်းတို့ကချင်းနဲ့ပစနဲ့ပြည့်တဲ့ရှင်မင်းတို့ခွင့်လွတ်လိုက်တာကျွန်တော်တို့ကတော့ကိုယ့်ရဲ့ရှင်မင်းကိုပဲခွင့်လွတ်မတော့သူ့ရဲ့အလုံးတွေလုတ်ပေးခဲ့ပြီးတော့ငါ့ကိုဂျေဇုမဆက်တဲ့ရှင်မင်းခွေးကောင်းတဆုံမရှိနဲ့ငါ့ကိုတတတူလည်းတတတူရှိပါစေအဲ့လိုလုပ်မှာပေါ့မဟုတ်သူခွင့်လွတ်လိုက်တာခွင့်လွတ်ပြီးတော့ပြည့်ချက်ခံတော့ဘုရားကချင်းနဲ့အားလုံးပစကိုပြိပေးလိုက်တယ်ခွင့်လွတ်ခြင်းရဲ့တကူပေါ့ခွင့်လွှတ်ခြင်းတကူနာခံခြင်းတကူမေတ္တာတကူပေါ့ဆိုတော့ဒီမှာတက္ကပါလုံးလုံးပါနဲ့ဆင်ခေါ်မလဲငွေကြီးနဲ့ဆင်ခေါ်မလားအာမြင်မှုနဲ့ဆင်ခေါ်မလားပညာနဲ့ဆင်ခေါ်မလားကိုယ်တော်စကားနားထောင်ခြင်းနဲ့ဆင်ခေါ်မလားဒီမှာပေါ့အခုနံပါတ်1သွားကြည့်မယ်ကျွန်တော်ရှာဖွေသောအရာတွေမှာဘယ်ဟာအရေးကြီးဆုံးဆိုတာပြောပြတယ်နံပါတ်1အငယ်5အငယ်6မှာပေါ့အငယ်6ဟိရှာ55အငယ်6မှာSeek the Lord while he may be found. ဘုရားသခင်ဟာအတွေ့ခံမဲ့နေရာမှာလာနေတဲ့အချိန်မှာမြင်နေရှာပါဘုရားသခင်ကကျွန်တော်တို့တွေ့လို့ရတဲ့နေရာမှာလာနေပြီးတဲ့အချိန်မှာမြင်နေရှာပါခုဒီနေ့လည်းဖြစ်နေတယ်လေဒီနေ့ဒီနေရာလည်းဖြစ်နေတယ်လေဘုရားသခင်ကအတွေ့ခံမှုရလာနေပြီးတဲ့အချိန်မှာမြင်နေရှာပါတဲ့ကျန်တာရှာတဲ့သူ့အရင်ရှာနိုင်ငံတော်လည်းဖြောင်းမခြင်းအခုလည်းဖြစ်နိုင်တယ်ဒီနေရာလည်းဖြစ်နိုင်တယ်ပြည်တင်းတော်လည်းဖြစ်နိုင်တယ်ရှောက်တဲ့နေရာလည်းဖြစ်နိုင်တယ်အခုချိန်လည်းဖြစ်နိုင်မြင်မြန်ရှာပါကျန်တဲ့အရာရှာတော့အရာတွေအားလုံးမရှာလို့လို့ပြောရှာတဲ့အရာတွေအားလုံးထဲမှာတိဟအရေးကြီးဆုံးလို့ပြောတာကျွန်တော်တို့ကြတော့မရှာနဲ့ဆိုတာတအားများတယ်ငွေမရှာနဲ့ပတ်စံမရှာနဲ့ပညာမရှာနဲ့ဘဝမရှာနဲ့ကြာမရှာနဲ့ဘာမှမရှာနဲ့ဘာတိုင်းပဲလို့ဒါရီဟာကိုယ်တော်ရဲ့ကြီးရချက်မဟုတ်ရှာတော့အရာတွေအားလုံးတည်းမှာဒီဟာနံပါတ်1စားပေးပါလို့ပြောတယ်။မြင်မြန်ရှာပါ။တွေ့နိုင်တဲ့နေရာမှာရှိတဲ့အချိန်မှာမြင်မြန်ရှာပါ။ Call on him while he's near. တဲ့နာကိုလာခတ်တဲ့အချိန်မှာမြင်မြန်ခေါ်ပါ။တဲ့နာကိုလာခတ်တဲ့အချိန်မှာမြင်မြန်ခေါ်ပါ။အခုချိန်လည်းဖြစ်နေတယ်။လူတွေဟာဒုက္ခရောက်တဲ့အချိန်မှာဖယောင်းကင်ရှာဖို့ရန်ပူလွယ်တာပေါ့။ဒုက္ခမရောက်တဲ့ချိန်မှာတော့ပူခက်တာပေါ့စာတအားတော်တဲ့လူကိုဘုရားခင်ရှာခိုင်းသူမရှာဘူးငွေမင်းများရတဲ့လူလည်းမရှာဘူးအောင်မြင်တဲ့လူလည်းမရှာဘူးဒါမဲ့ဒုက္ခရောက်တဲ့ချိန်မှာတော့ရှာဖို့ပူလွယ်တယ်အဲ့ဒါကြောင့်ဒုက္ခမရောက်ရင်ဘောလို့ပြောတော့ဒုက္ခမရောက်အစာရှောင်းအစာရှောင်းတဲ့ချိန်မှာတွေ့ဖို့အလွယ်ဆုံးလွယ်ဆုံးဒုက္ခမရောက်ရင်လည်းစာရှောင်းဆန်ဆောင်တဲ့ချိန်မှာတော့တွေ့ဖို့လဲဘုရားသခင်ကျွန်တော်ကိုမရှာတတ်မှဆိုလို့အစာရှောင်နှီးထားပေးတယ်မရှာတတ်သောသူများအတွက်အစာရှောင်နှီးထားပေးတယ်အစာရှောင်ကကျွန်တော်တွေ့ဖို့လဲဆုံးအလွယ်ဆုံးချိန်မှာချာပါတယ်အလွယ်ဆုံးချိန်မှာခေါ်ပါ Let the wicked forsake his way and the evil man is stopped ကောက်ကျစ်စင်လဲတော့သူလင်းလေဆက်ချမ်းတော်သူစိတ်တမကောင်းတော်သူတွေလေတဲ့
ခဏထားခဲ့ပြီးတော့ရှာကြည့်ပါခဏထားခဲ့ပြီးတော့ရှာကြည့်ပါကျွန်တော်ကတော့ကောက်ကျစ်စနေတော့သူအပြစ်များတော့သူပေါ့ကျွန်တော်ဘိုးဘွားကြီးကဘာမှမသိတာဘူးရွာမှာနေတဲ့ဘိုးဘွားကြီးကဘာမှနားမလည်ဘူးကျွန်တော်ရဲ့တော့ဘိုးဘွားကြီးဆုံးမသွန်သေးတာဘယ်တော့လဲဘိုက်ဆိုင်လည်းမစားဘူးလို့ပြောပါလေငယ်နေပဲတင်ပေးတာသူမြိုင်ရထမင်းကျွေးလေတဲ့စားပြီးပြီလို့ပြောပါလေမစားသေးတဲ့ဟာယူကျွန်တော်ကလည်းပြန်ရမလဲမစားသေးဘူးဆိုမစားသေးဘူးလို့ပြောလိုက်မစားသေးဘူးလို့ပြောတော့သူတို့ကျွေးတော့စားလိုက်တယ်အိမ်ပြန်ရောက်တော့ကျင်းခံရတယ်ဘာလို့စားအောင်ဆိုတော့အော်သမီးမမစားသေးတော့ပြောစားပြီလို့ပြောလို့ငါပဲနဲ့ဟာပြောပြမလဲတဲ့မင်းတို့နားတုံးတဲ့လူဆင်းရဲမဲ့လူဒုက္ခရောက်မဲ့လူတိမ်မဲ့လူခွေးကောင်လို့ပြောခါလေကျွန်တော်ကပြောတယ်ပိုက်စားနေတာဟုတ်ဆိုပိုက်ဆိုင်ကိုပြစ်လာတော့အော်ဟိုမှာသမီးရှိနေသေးတယ်ဘာလို့ပြစ်လာမှာလို့အဲ့တော့တော့လေငါအားလေကျွန်တော်ငါဘငါအားပေါ့ငါဘအားလာလို့ပေါ့အခုကံကောင်းတော့လည်းငါဘဖြစ်လာပြန်ဟုတ်ဒီရောင်းလည်းမအားခုလည်းမပါကျွန်တော်တို့ဘုံဘာမိဘကတင်ပြီးတာလိမ်ကြီးပဲတင်ပြီးတာသူများပတ်ဆံလာချင်းတဲ့မနေ့ကရှိတယ်ဒီနေ့မရှိတော့လို့ပြောပါလို့ရှိပါသေးတယ်မရှိလို့ပြောခိုင်းတယ်ကျွန်တော်ဆင်ပတ်ဆံလာချင်းတာမရှိဘူးလို့ပြောမှတအားစဉ်းစားအလားတူပုံမကောင်းမရှိတာပုံကောင်းဆိုလို့မရှိတာဘယ်လိုချင်းချီတာမလို့လည်းလိမ်မာတို့တားကြောက်ပစ္စည်းဝယ်တဲ့အရာကိုအရင်900ပေးတဲ့ကို900ပေးတယ်လို့ပြောပါလေမမပြောရုံတားဖြစ်ကျွန်တော်နိုင်တလုံးဝယ်တာ925ပေးတယ်အဲ့တော့925ပြ900ပေးတယ်လို့ပြောပါလေကျွန်တော်လည်းမပြောရုံ925လို့ပြောတော့ဝယ်တဲ့လူကလည်း925နဲ့ပြန်ဝယ်တယ်သူ့နောက်ကျွန်တော်ပြောနောက်ကောင်တတိလေးကိုပြီးတယ်150တန်လေးကိုဒါမဲ့ခင်ဗျားတခင်အဲ့နောက်မောက်ကောင်းချီးပေးပြီးတော့ခလေးမွေးလိုက်တာ။ဟုတ်။1989နဲ့မြို့1994တိခလေးမွေး။ဒီပေါင်းဘလောက်။စံငါးနှစ်။ဒီပေါင်းစံငါးနှစ်ခလေးမွေးလာ။ဘလောက်အောင်ကြည့်ရ။အလင်းခမမကြောက်နဲ့ခင်ဗျားတခင်ကမှတ်ထားပေးတယ်။အညာခမမကြောက်နဲ့ဘုရားခင်မထားပြီးတယ်အခွန်ခမမကြောက်နဲ့ဘုရားခင်မထားပြီးတယ်အဲ့တော့အချင်းရတဲ့ဒီမှာသူ့ကိုခေါ်ပါတခွန်မကြောက်နဲ့လူလိမ်မကြောက်နဲ့လူညာမကြောက်နဲ့အချင်းသေးတဲ့လူလည်းမကြောက်နဲ့လာလိမ်မဲ့လူလည်းမကြောက်နဲ့ဒါကြီးအားလုံးထဲကိုတော့ဘာမြင်မြင်ရှာလိုက်ပါကိုတော့ရှာရဲဆိုတာလုံခြုံမှုတွေရှာခိုင်းတာမဟုတ်ဘူးမေတ္တာဖလှယ်ဖို့အတွက်လူတွေကလုံခြုံမှုတအားစိတ်ဝင်စားလို့မေတ္တာမှတ်နေတာကျွန်တော်အမြင်နဲ့ပြောတယ်လေလုံးချုံမှုစိတ်ဝင်စားရင်မေတ္တာမမယ်။ဘာဖြစ်လို့လဲ။လူတိုင်းလူတိုင်းကိုမယုံကြည်တဲ့အတွက်မေတ္တာမမယ်။မေတ္တာမပြည့်ချင်လုံးချုံမှုမရှာနဲ့ဖယောင်းကြီးစီမှာထားလိုက်။ကိုယ်တော်ကရန်သူအလုံးမြင်ထားပြီ။တခိုးလည်းတည်တယ်၊လူလိမ်လည်းတည်တယ်၊လူညာလည်းတည်တယ်၊တမရလည်းတည်တယ်၊ကြားလည်းတည်တယ်၊မွေလည်းတည်တယ်အကုန်တည်တယ်။ကိုယ်တော်စီမှာနိုင်လိုက်ဒီမှာရှာပါကျွန်တော်ရဲ့လောက်ခက်သမျှလိန်လေဆက်ဖြားခြင်းအားလုံးကိုခဏထားခဲ့လိုက်အကြိုက်ကြီးထားဖို့တော့ပြန်လွယ်မလဲခဏထားခဲ့လိုက်ပါ Let him turn to the Lord and he will have mercy on him ခဏလေးကိုတော်စီကိုကြွေ့ကြည့်ပါကိုတော်ချက်ချင်းပဲလာပြီးတော့ပြင်မယ်ကျွန်တော်အဲ့ဒီဂျမ်ပိုက်လေးမှာပီလီဂရမ်ပြောတဲ့စကားလုံးလေးကိုပြောကြည့်မယ်ပီလီဂရမ်ဆိုတာအမေရိကန်နိုင်ငံရဲ့ဝိညာဉ်ပါအမေရိကန်နိုင်ငံဝင်ပြပြကြမှာပြောလဲလူတရားတဲ့တညလေးတရားဟောနာထောင်ပြီးတော့ရှင်းကိုခဏလေးထွက်တဲ့ဟာသူ့ဘဝတစ်ခုလုံးကယ်လို့ရတယ်လူတရားတရားဟောချက်ကိုခဏသွားနာထောင်ပြီးတော့တညလေးပေါ့အဲ့တညလေးမှာရှင်းကိုခဏထွက်လိုက်တဲ့ဟာဘဝတစ်ခုလုံးကယ်လို့ရတယ်ကျွန်တော်လည်းအဲ့ဒါကိုသူတို့လက်ခံတယ်လုံးလုံးလည်းလက်ခံတယ်ကျွန်တော်လည်းဒီလိုပဲဖြစ်ခဲ့ကိုယ်တော်တစ်ချက်ကလေးလက်ခံပြီးတော့ဆာရှောင်းလိုက်ဘဝအလုံးပြောင်းလဲသွားတယ်ကိုလုံးကတော့ပတ်ဆံရမယ်ဆိုရင်တေခံမယ်နိုင်ငံရေးတဲ့တေခံမယ်ချင်းတို့မျိုးတဲ့တေခံမယ်နှစ်ချင်းတဲ့တေခံမယ်အော်ကျွန်တော်တေခံမယ်နေရာတအားများလုံးလို့နှစ်ချင်းတို့လည်းတေခံရအောင်မယ်နိုင်ငံရေးတဲ့တေခံမယ်ချင်းတို့မျိုးတဲ့တေခံရအောင်မယ်
ချွေမျိုးတွေတက်ခါအတိခမင်းနေရာတအားနဲ့လူအပ်တယောက်ဖြစ်ကိုယ့်ရဲ့ဘဝတစ်ခုလုံးကိုမလိုအပ်တဲ့နေရာရှောက်ရောင်းပြစ်တယ်ဒါမဲ့ကိုရောချက်ချင်းချင်းကမြော်ဆန်ဆောင်လိုက်တဲ့ခါမှာဒီအရာကြီးရဲ့ရှေ့မှာရှိတဲ့ကိုရောကိုရှာခွင့်ရသွားတယ်ကိုရောကိုရှာခွင့်ရတာကိုရောပြောတယ်ဒီအရာကြီးအားလုံးဟာတဲ့တူတံဝန်ယူမယ်ကိုရောကဆွပြစ်ပါလို့မပြောဘူးကျွန်တော်ဆွပြပါဖဲပါမတုံးတယ်လို့သူတောင်းဝန်ယူပေးမယ်အောင်ဆရာဘယ်လောက်ကောင်းလဲတောင်းဝန်ယူမယ်တောင်းဝန်ယူမယ်အညေခုနှစ်ရှစ်ဖတ်ကြည့်မယ်ရှစ်အခုနှစ်မပြီးသေးဘူး For he will freely pardon ကိုတော်ကကျွန်တော်တို့ကိုလွတ်လွတ်လပ်လပ်ခွင့်လွတ်နိုင်မယ်မိမိရဲ့အပြစ်အားလုံးကိုပြောပြကြည့်အကုန်ခွင့်လွတ်မယ်ကျွန်တော်ရဲ့အပြစ်အနာစာအားလုံးကိုကိုရောပြောပြကြည့်အကုန်လုံးခွင့်လွတ်မယ်ခွင့်လွတ်တဲ့ခါမှာအခမဲ့ခွင့်လွတ်မယ်လွတ်လွတ်လပ်လပ်ခွင့်လွတ်မယ်တချို့တွေအခမဲ့ပါတချို့တွေလွတ်လွတ်လပ်လပ်ကျွန်တော်ကတော့လွတ်လွတ်လပ်လပ်လို့ပြောမယ် freely pardon ဆိုတာအခမဲ့မဟုတ်ဘူးလွတ်လပ်စွာခွင့်လွတ်မယ်အញ្ញရှင် From my thoughts are not your thoughts Neither are your ways my wayမြန်မာလိုပြောကြည့်မယ်ကိုရောရဲ့အတွေးခေါ်နဲ့ကျွန်တော်ရဲ့အတွေးခေါ်ဟာလုံးဝမတူဘူးတဲ့ကိုရောရဲ့လမ်းနဲ့ကျွန်တော်ရဲ့လမ်းဟာလည်းလုံးဝမတူဘူးကျွန်တော်ကအဲ့ဒါကိုစဉ်းစားကြည့်တဲ့ခါမှာလုံးဝနားမလည်ဘူးကိုရောရဲ့ကြံစီနဲ့ကျွန်တော်ကြံစီလုံးဝမတူဘူးကိုရောလည်းကျွန်တော်လည်းလုံးဝနားမလည်ဘူးခုထိနားမလည်သေးဘူးနောက်လည်းနားလည်မယ်လို့မခံမရဘူး။ဘာဖြစ်လို့လဲလို့မေးတော့ညင်ရုံကတိခဲ့ဟာခုထိကျွန်တော်ကယုံသေးတယ်။ညင်ရုံကဖိုးမေးတယ်အဖိုးလဘလောက်ကြီးလို့မေးတော့ဘောလုံးလောက်ကြီးတယ်တဲ့အခုထိယုံနေတယ်ကျွန်တော်။ခုသိပ္ပံပညာရှင်တွေကလဘလောက်ကြီးတယ်လို့ပြောနေတယ်ဆိုတာဘောလုံးလောက်လို့များမင်းသာစဉ်းစားတယ်။အဲ့ဒီသိပ္ပံပညာရှင်ပြောတဲ့ဟာကိုယုံတော့ယုံနေတာမဲ့ဘောလုံးလောက်ဆိုတော့မမိနိုင်ဘူး။နောက်အဖိုးကပြောတယ်လပေါ်မှာတိပိတပင်ရှိတယ်အဲ့ဒါလေးယုံနေတော့မှကျွန်တော်ကို။နောက်မြောက်တကောင်ရှိတယ်အဲ့ဒါလေးယုံနေတော့မှဘောလုံးကစားရတယ်အဲ့ဒါလေးယုံတော့မှ။ယင်ယင်လုံးကမိပါရီပြောတဲ့ဟာကိုမပြောင်းနိုင်ဘူး။မပြောင်းနိုင်ဘူး။ဆောက်ခုတိပိမင်းရှင်နာကဒီလောက်ကြီးတယ်။ကဘာမီကြီးနဲ့မိုင်ပေါင်း1000လေးထောင်ဝေးတယ်။ကဘာမီကြီးကိုတလတ်တစ်ခါပတ်တယ်။အကုန်လုံးတိတော့တိတာမယ်။မကြုံမှမကြုံတော့ဘူး။ကိုဆိုးတယ်အခုကျဲပြီ။ကဘာမီကြီးတဲ့ဆက်ပေါင်းတရာကြီးတယ်ကျွန်တော်ကဘာမီကြီးဘယ်လောက်ကြီးမှန်းတော့မှခုမယုံနိုင်သေးရအဆက်ပေါင်းတရာကြီးတယ်ဒီလိုကြီးတော့ကော်လီလုံးလောက်အဲ့ဒီကော်လီလုံးလောက်ကဆက်တရာကြီးတယ်ဘယ်လောက်လေးမလဲအဲ့တော့ဖျားသခင်ကလက်နဲ့မှတ်တယ်ဆိုတော့စဉ်းစားကြည့်ကျယ်ဒီအားလုံးကိုလက်နဲ့မှတ်တယ်ကဘာမီကြီးကိုလည်းလက်နဲ့မှတ်တယ်ကျွန်တော်တို့လည်းမှတ်တယ်တစ်ပေအားလုံးလည်းမှတ်တယ်ခြံများအားလုံးလည်းမှတ်တယ်မြေဝတီဖျားချောင်းလည်းမှတ်ကျွန်တော်တို့တာမခိုင်းရင်တော့တမနဲ့နဲ့စိတ်ဆိုးနေတယ်။ထိုင်ခုံမလာလို့ဒီမှာပေါ့။ဒီတော့ထိုင်ခုံမလာတာကိုမင်းနဲ့စိတ်ဆိုးရလို့ကိုဒီမှာပေါ့။ပန်ကာမလို့စိတ်ဆိုးရလို့လုံခဲတဲ့နေ့20လောက်ဆိုရင်အင်ဗာတာမလို့စိတ်ဆိုးရလို့အများကြီး။အင်ဗာတာကိုသူကဘက်တီအိုမမနဲ့လို့စပင်းနဲ့တည်တယ်။ဆွနဲ့ဆွနစ်လာနေတော့မျက်ရည်ကျတယ်။နောက်ပတ်စမလာတော့ဘူးလေ။ဒီနေ့နောက်ဆုံးတယ်နောက်ပတ်ပြန်ကြည့်တော့ပြန်လာပြန်ရောဘာလို့ပြန်လာဆိုဖယားသခင်ပြန်လာခိုင်းနေတယ်။အိုးဟိုနည်းကမလာတော့ဘူးဆိုရင်အဲ့လိုလားစိတ်ဆူလို့ပါ။ဖယားသခင်သာမြည်ကြီးမှလို့စိတ်ဆူရင်ကျွန်တော်ရအားလုံးကလွင့်ထွက်သွားမှာ။လွင့်ထွက်သွားမှာ။တင်တော့အကျံနဲ့ငါအကျံမတူဘူး။တင်တော့လမ်းနဲ့ငါလည်းမတူဘူး။စဉ်းစားကြည့်။ကျွန်တော်တို့ကတပတ်မှမြန်မာငွေငါတင်တော့ရရင်ဘွာကြွားလိုက်တာ။ကျယ်ဒီလိုက်တော့မမြင်တော့။မြန်မာနိုင်ငံသားတော့ငါ့ကိုတိပစစ်ဆိုပြီးတော့អော်လိုက်တာ။ဖះတဲ့တခပါအလုံးတူပိုင်နေ။စัจကြဝဠာအလုံးတူပိုင်နေ။လူသားအလုံးတူပိုင်နေ။အဲ့တော့လူသားကခယူမဆိုင်နဲ့သူကအယူဆိုင်တော့အဲ့တော့သူပြောနေတာ။အဲ့တော့ခေါ်ပါခေါ်ပါခေါ်ပါ။ဆိုတော့ခုတတိယပိုင်သွားကြည့်မယ်။တတိယပိုင်ကတော့တင်တော့ဒီတဲ့ဝမ်းမြောက်ခြင်းနဲ့တွားလာခွင့်တွားခွင့်ရမယ်။ငင်းချမ်းစွာနဲ့ဦးစီဦးဆောင်ခွင့်ရမယ်။အငယ်7နှစ်မှာပေါ့။အဲ့ဒါကို7နှစ်ကနေပြောနေ9ကနေ73ထိနောက်ဆုံးပြောမယ်။9မှာတော့ပြောတယ်ဆိုတော့
ောင်းကင်ဟာတဲ့မြေကြီးထက်မြင့်နေထိုကြီး၎င်းပဲဘုရားသခင်အကြံစီဟာကျွန်တော်အကြံစီထက်မြင့်နေဘုရားသခင်လမ်းဟာလည်းကျွန်တော်လမ်းထက်မြင့်နေတဲ့အညတ်တဆင်မှာကောင်းကင်ကနေရွာချတဲ့မိုးဟာကျွန်တော်ကောင်းကင်ရွာချတယ်ပြောတာမမြင့်ဘူးလေလင်းပြန်စင်းရင်အဲ့ဒီမိုးရှိတဲ့နေရာကိုလင်းပြန်ကြော်သွားတာပေါ့ကြော်သွားတော့ကျွန်တော်နိုင်ငံခြားပြည်သွားတဲ့ခါမှာဘူးရင်727 737ဘူးရင်ဒီပြန်စီလို့ရှင်တိမ်ဒီအားလုံးကြော်သွားတာပေါ့ဆိုတော့ကျွန်တော်မူအောင်တဲ့ခါမှာလေတင်ညူနီလာတိမ်မီလာနဲ့တင်ပြတိုးတက်တင်ပြတန်ရောင်တင်ရောင်ကျိုးပြဆိုတော့ပြပြဖတ်တယ်ဟာလေတိမ်ဒီကကြီးလုံးလို့ရွေလို့ပြူကြလိုက်ကြောက်ဆက်အောင်လို့မဲမဲကြီးအောင်ကြီးလို့ပေါ့အဲ့ဒီတိမ်ဒီအားလုံးဟာလင်ပြန်ကြော်သွားတယ်အပေါ်မှာပြန်တော့အောက်ပြန်ကြည့်တော့တိမ်ဒီကတနာလိုက်တာအောက်မှာကြံခဲ့တယ်ကျွန်တော်ညေရောတအားကြောက်တဲ့တိမ်မိုးကဒိုင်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 ပြင်းတင်ရမလို့ခံစားရလေအဲ့အပေါ်မှာပေ2000လောက်မှာပဲရှိသေးတာလင်းပြားပေ3000ရတယ်ပြန်သွားလာပေ2000လောက်မှာရှိတိမ်ကိုကျွန်တော်တအားကြောက်တယ်လေတအားကြောက်အခုပြောအဲ့ဒီတိမ်ပေ2000လောက်မှာနေပြီးတော့တိမ်ဒီကအေးတန်ကြောင်အရေပျော်ပြီးတော့မိုးရွာလာအဲ့ဒါကျွန်တော်မိုးလို့ခေါ်တယ်အဲမိုးရွာချလာတယ်ဗျာခင်ဗျာမိုးရွာပြီဆိုရင်တဲ့အလောက်တစ်ခုမလုတ်ခဲ့ပဲနဲ့အပြင်းပြန်မတက်ဘူးလို့အလောက်တစ်ခုလုတ်ခဲ့တယ်အဲ့ဒီမိုးရွာလာဟာစီးသွားပြီးတော့ပြင်ရတော့လဲရည်ရည်လက်ရှိတယ်ဒီမှာပဲနေပူလို့ခြောက်သွားတဲ့ရည်ရည်လက်ရှိတယ်အဲ့ဒီခြောက်သွားတဲ့ရည်ရည်အခူးငွေပြန်ဖြစ်ပြီးတော့မိုးပြန်ရွာတယ်အဲ့ဒီခြောက်သွားတဲ့အပေါ်မတက်ခင်မှာအလောက်တစ်ခုလုတ်ခဲ့တယ်အပြင်းတွေကြီးထွားခိုင်းတယ်လူရည်ချိုးတယ်ကျွန်တော်အလောက်တစ်ခုလောက်ခဲ့တယ်မိုးတခါရွာရင်မြေကြီးကအချိုးမပြေးရနဲ့ပြန်မလာတလို့တဲ့ဖယားသခင်စကားတခွန်ပြောရင်လူရည်ကအချိုးမပြေးရနဲ့ပြန်မရောက်သိမ့်ဘူးအမောဆရာအောင်အဲ့ဒါကိုအင်္ဂလိပ်လိုကြောင်းဖတ်မယ် As the rain and the snow come down from heaven and do not return to itwithout watering the earth မြေကြီးကိုရေမလောင်းခဲ့ပဲနဲ့ပြန်မတက်ဘူး and making it bud and flourish ပန်းရဲ့ပွင့်မပွင့်ခိုင်းမဲနဲ့ပြန်မတက်ဘူးအတိမတိခိုင်းမဲနဲ့ပြန်မတက်ဘူး so to ni la ga me that it yields seeds to the sower and bread for the eater ဆိုင်ပြိုးတော်သူများကိုဆာစီအမပြီးခဲ့ပဲနဲ့ပြန်မတက်ဘူးခြံလို့တော့သူများကိုအချိုးမပြီးမနဲ့ပြန်မတက်သလိုအညာစက်တိ So is my word ဖယားခင်လည်းငါစကားပြောရင် That goes out from my mouth ငါပစက်ကထွက်တဲ့စကားထွက်လာပြီဆိုရင် It will not return to me empty ဘာအချိုးမှမပြီးမနဲ့ပြန်မလာဘူးကျွန်တော်အိမ်မက်မက်တဲ့ဟာဖယားခင်စကားပြောအိမ်မက်ကိုတံမိုးထားတဲ့လူအချိုးမခံစားဘဲနဲ့အလဟာတာပြောမှမဖြစ်ဘူးလာတာပြောမှမဖြစ်ကိုရောကျွန်တော်စကားပြောအတန်ကြားတဲ့ဟာကိုကိုရောဆရာခံယူတဲ့စကားလုံးတံမိုးထိုင်ဘရောမှအချိုးမယုံကျွန်တော်ဆင်ရင်ခရေအဲ့လိုတမထားလာကျွန်တော်အိမ်မက်ဒီကိုလည်းတံမိုးထားတယ်ကိုရောအတန်ကိုလည်းတံမိုးထားတယ်အိမ်မက်ကိုလည်းတံမိုးထားတယ်ယူပါယုံတံမိုးထားတယ်ဘရောမအလဟတာမဖြစ်ဘူးရထင်းထင်းထားတယ်လူတွေဘလောက်ပဲကျွန်တော်ဟန်တန်နောက်ဆက်ပါစေအဲ့ဒီအိမ်မက်ယူပါယုံလုံးဝအချိမခံဘူးကိုရပြောတယ်အလဟတာမဖြစ်စီဘူး will accomplish what I desire ငါအကျံအစီတိုင်းသူတို့တွားနေပါပဲအယက်သမားတော်မှကိုရအကျံစီတိုင်းတွားတယ်တမျှလည်းကိုရော့ကြံစီတိုင်းသွားတယ်လူဆိုးရီလည်းကိုရော့ကြံစီတိုင်းသွားတယ်သူတို့အလုံးကဘာဖြစ်လဲကိုရော့စကားနာထောင်တော်သူများကိုပန့်ပိုးတယ်ကိုရော့စကားနာထောင်တော်သူများကိုပန့်ပိုးတယ်တဲ့လူဆိုးရီနဲ့တမျှရီနဲ့ကြားရီနဲ့ချင်းတိတ်ရီနဲ့ပန့်ပိုးတယ်ကျွန်တော်အဲ့ဒါကြောင့်လူဆိုးကိုမကြောက်ဘူးတမျှကိုမကြောက်ဘူးပွဲဆောင်ကိုမကြောက်ဘူးလူလိန်ကိုမကြောက်ဘူးဘာလို့လဲကိုယ်တော်စကားနားထောင်တဲ့အတွက်ကျွန်တော်နားထောင်နေမှာကျွန်တော်ပတ်ဖို့လူတွေကိုတော့ဖယ်ဖို့ဆီလွတ်တဲ့လူတွေအားလုံးကိုလုံးဝမကြောက်။ဘာဖြစ်လဲယူပါယုံနဲ့သွားတာကိုယူပါယုံဆိုတာဟာမိမိရဲ့
在的路新沙多亚马后背平安的跟表面的要有百万种的表了啊过来的看这个动画了明明谁故意有百万表了你知道吧真的有百万啊既然是我们是没的啊真的也是故意古老当家路来的还没有古老当家路来的有百万的怎么办呢啊你也是要到的哎的路嘞古老是高拿长米的古老是高攀的路啊嘞They will achieve the purpose for which I sent it. Kuro a piochi ne jiyue chateo turu puksang bime. Turu bume. Kuro ye jiyue chateo turu yao khai me. You will go out in joy. Tino ni won miao suan tuan khuya me. And you will be led forth in peace. Tino go le nying chen suan lan piya to turu ta bime. Nying chen suan lan piya to turu ta bime.不爱三个的这种蓝边路亚的，那面个的蓝边路亚的，德库的蓝边路亚的，印度的蓝边路亚，阿妈叫什么修？这种人强一下，这种蓝边到土耶，那天马修也冇，平亚都跟那天马修耶。The mountains and the hills will burst into song before you。印度阿是搞哪唐人的？唐人阿来得清楚比没？德比尼阿来得清楚比没？多唐人阿得清楚比没？怎么来了别用他的中了中了断了断了对了对了你能明白了 All the trees of the field will clap their hands 这边你要让那口地边没其实这边你要真的让那口地边没 Instead of the thrombus will grow the pine treeSo pin shia niya liya Tambu shia niya pin ni pita me So pin ni shia niya Tambu shia niya pin ni pita me Jano biola along jia wunga wa Aku jano dole niya Sik gong lu khala wo Jano biola la Sik gong bu wa ma Mita gong bu wa Do piang leme Jano biola aku Sik gong lu Sik sure Saka long Sa li long jidin Bata sik Sik sure niya Mita ne sa tu reku Mita gongตัวเราจะมาเปลี่ยนเสียเลยสิ่งของมาลุยหาเลยเพย์ใหญ่เลยเชื้อชูเลยอาเจียเต่าเลยหน้าก็อุ่นมีอุ่นเปลี่ยนมาเลยตัวเลยเอาแล้วสักลงอุ่นคุณมีจากงเพย์ใหญ่เลยเนี่ยมันมีจากเทเชื้อชูเลยมันมีจากเทแค่นั้นเนี่ยอาลงมีจากเทมีจากงลิซเซ่ชอบคุณจูเนียร์ลงแค่ไหนนี่นะเสร็จจะรู้เด็กดูเด็กเราเนี่ยต้องเสร็จบ่จะรู้เด็กดูเด็กเราอ่ะลงแค่ไหนเนี่ยต้องเสร็จเราดีนี่ยาฮะแล้วทุกมาลายเอวจะรู้เลยมาลายเอวผู้เสร็จลิจะรู้ลงแค่ไหนนะเสร็จดีอุลาร้องอ่ะดีมาก็ที่อะไรไม่ใช่หูโทรศัพท์ไม่ใช่หูจะรู้สบายสิชุดไหนมาเสียละคุณยิ่งเช่นนี้อ่ะพี่ละเออร้องอะไรอยู่ริมลายเอวบ่ยิงฉันแบบนี้คุณมาจากไหนมาฉันมองมิวอะไรบุหุพี่ลำพยองเล่ใครน้อพยาธิคิมซีเลยจันทร์ลูกกับพยองเล่ใครน้ำหุพยากับพยองเล่ใครมาตู้เย่เล่าน้ำคนนี้จันทร์ลูกพิคอนี่ละตู้เย่สิมังงินเนวิมาสิมังงินเนวิมา instead of briars the myrtle will growสูบินสูญยังปินอันเดียสิ่งเดียปินอันนี้มีรอแต่โมสิ่งเดียปินนี่เปล่าละไหม This will be for the Lord's renown for an everlasting sign กูรักกูลูรีตีลาบูด้วยทาวราลักษณะเช่นละไหมจะรู้ว่าลูรีจีบีรอพยายามคิดยังเจ้าสิ่งมาสิ่งเราลูรีอาตบวจละมาวะฉันดูเช็ดเราลูรีตบวจละมาวะคนดูเราลูรีตบวจละมาวะอาศัยเสียเนี่ยอารมณ์มีแต่ในสาธุเราลูรีตบวจละมาวะชิมันเงินกองในตัวเราเท่พยายามที่จะการนัดทองจริงอ่ะยิ่งเสียผู้คนในสระลูรีตละมาวะอาจารย์ an everlasting sign ทาวรานักขนาดพิมพ์ which will not be destroyed
ဘသူကမှဖြတ်လို့မရတဲ့ဆိုင်ဖြစ်မယ်ဘသူကမှဖြတ်လို့မရကျွန်တော်ဆိုရင်လေဆာရွက်တည်းတော်မှမဖြတ်ချင်ဘူးအခုကျွန်တော်ခန့်အောင်သွားကြည့်ကြည့်လွန်ခဲ့တဲ့နှစ်20တုန်းကရေးတဲ့ဆာရွက်အဆုတ်ကလေးမဖြတ်သေးဘူးဆာရွက်အပြည့်တော်မဟုတ်အဲ့ဒီထဲမှာရေးတဲ့ဆာရွက်တွေလုံးဝမဖြတ်ဘူးဒါပြောလေအဲ့ဒီဆာရွက်တွေဟာတမိုင်းဖြစ်လာတယ်လွန်ခဲ့တဲ့နှစ်20မှာရေးတဲ့ဆာရွက်ရေးတဲ့ file လုံးဝမဖြတ်ဘူးချက်ကြိုက်တာတော့မတတ်နိုင်ဘူးပေါ့ချက်ကတော့ကျွန်တော်မသုံးမဲ့ဟာတွေကိုသူကဖျားချင်တယ်မျိုးဩဒီပါဦးယူနေပြီဆိုပြီးတော့ချက်ကခိုင်းတာဖြစ်မှာပဲဒါလို့လက်ခံတယ်ကျွန်တော်တော့မဖြစ်ဘူးတက်ကတူတက်တော့ကအင်ဂျင်လည်းမဖြစ်ဘူးကောင်းကောင်းသိထားတယ်ပြဲတော့ပြဲတာပေါ့သိထားတယ်တက်ဆိုတော့ကျွန်တော်အင်ဂျင်ကဘယ်လောက်ဘူးလဲ73ချက်ဘူးပဲရှိတာဘူးခုဒီသိထားတယ်နှစ်ပေါင်း30ကျော်အစိုးလည်းသိထားတယ်မဖြစ်ဘူးဆိုင်ဘုရားစကားနာထောင်ခြင်းကိုသဘောမပေါက်ခင်ကျိုးစားအားထုတ်ခဲ့ရတဲ့အရာဘုရားစကားနာထောင်ခြင်းရဲ့နောက်မှာပြောင်းလဲလာတော့ရတယ်ဘလောက်กว่าတယ်လဲဆိုတော့ကိုရောကကျွန်တော်သင်ပေးအမျက်နာခံတော့ရတဲ့ကောင်းကြီးနဲ့အခုကိုရောစကားနာထောင်ပြီးရတဲ့ကောင်းကြီးဘလောက်กว่าတယ်ဆိုတော့ទីခိုင်းအသက်ပြီးပြီးတော့ရတဲ့ကောင်းကြီးနဲ့အသက်ပြီးစရာမလိုဘူးကိုလိုစကားကိုနာခံလိုက်ရုံနဲ့ရတဲ့ကောင်းကြီးဘလောက်กว่าတယ်ဆိုတော့ဒီခိုင်းဘုံလုံးမှာကျိုးစားအားထုတ်နေနေလုံခြုံမှုကင်းမဲ့နေနေရှမ်းသူများနေနေအခုဖျားစကားနားထောင်နေနေလုံခြုံမှုကြီးလာနေနေရှမ်းသူအားလုံးမကြောက်နေနေအဲ့ဒါကိုကိုလိုကသင်ခိုင်းဒီနေ့တော့ဘလောက်ပဲရှမ်းသူပေါ်ပါစေသင်တို့သည်တဲ့ဝမ်းမြောက်စွာသွားခွင့်ပေးမယ်ရန်သူကြောင့်မဟုတ်ဘူးကိုရော့ရဲ့စီမံကိန်းကြောင့်ဆိုတော့ဒီနေ့တတိခံပါလေအရောက်တိုင်းပြရှင်ကောင်းချီးပေးပါစေ